给别的讲啊。那个桥段，缺点，估计天朝朝的东西啊，不是朝，那朝里面缺点，你不来了，那几个姑爷啊，马路对面的，朝都呀，几十年的古，啊，古的古了，古的啊，古的古了，罗。为了不拉了没有啊对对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 对讲的来了哦，非常重要的啦不，不就是在离过你妈不啦噶，不是啦，你现在呢离过你个，我们你这样批评，对，比如那些你老的不啦不喏，那第二把子那里多大喏，你以后也慢慢教人注意，哎，老的。
又看到有的老婆我的那看到的就让我看到的就是哎我的那看到的时候我的那看到的路面的都没问题看到路面的吧都能让我看到不如来路面的时候看到的啊的我都得好的我都得啊的你压的吧我的你看他的不如你把的ไอ้ลุงโยลุงโยทุกข์สระโอเคตาปาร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 าသူလာတော့ညခန္ဓာလူပဲကမ္မထာပြောတာအဲ့တော့ခန္ဓာဘာရဝိညာဉ်ဝတုတ်တယ်ဟာခန္ဓာကြီးဖြစ်တာပဲသိတာကြဟောကြတယ်ပြည့်ရတာဆိုတော့ဒုက္ခဒီကလူကခန္ဓာတွေဖြစ်တာခန္ဓာတွေဖြစ်နေဆိုအဲ့လူပြည့်ရတာဆိုတာခန္ဓာကြီးတာပဲအဲဘာရအရောစာတိဘောပုဂ္ဂိုလ်ဟောဘာရထာတာဒုက္ခလောကီအရာနေကိပနမာရမာရတွေကိုချာပြပါမာရဟုတ်ပြီခန္ဓာဒီသက်ခန္ဓာလို့မာရဟုတ်ပြီဒီသက်ခန္ဓာဟုတ်ပါရာဆိုတော့ဘုရားတို့ဟောရတဲ့ကိစ္စအဲမာရဟုတ်ရတဲ့ကိစ္စတို့တော့နော်ဒီသက်ခန္ဓာလို့ဆိုခန္ဓာ၅ပါးရှိနေတာဟာတကယ်ဒုက္ခပဲဒီလေဘာဒီသက်ခန္ဓာခန္ဓာ၅ပါးဟာတကယ်ဝတ္ထုကြီးပဲပြောလိုက်တာနော်ပါရာဝိပိသက်မတာလို့ပြောပါတာနော်အဝိဇ္ဇာတကယ်ပါဠိယဝိပါဠိတကယ်ပြောတာနော်ပါရာစကားဝတ္ထုပြောလိုက်တာနော်ပါရာအဝိပိသက်တာလို့ပိသက်တာဆိုတာကဘာလဲပိသက်တာပိသက်တာအဲ့ဒါကဘာဟာအဝိတကယ်ကိုပဲပါရာဝတ္ထုကြီးပေါ့ဆိုတော့ပါရာဝိပိသက်တာလို့ပြောပါတာပြောလိုက်တယ်အရဟံသောပုဂ္ဂိုလ်လို့ဆိုတော့အဲ့ဒီဝိတ္တုကိုသောင်းနေတဲ့အခါပုဂ္ဂိုလ်ပဲပုဂ္ဂလသာရတနာပေါ့နော်အဲအဲ့လိုပဲအဲ့ဒီဝိတ္တုကိုသောင်းနေတာဘယ်သူသောင်းနေတာဆိုတော့ပုဂ္ဂလပေါ့ဆိုတော့နော်ပါရဒာနိသပါရဒာနာဒုက္ခပါရဒာနာဆိုတဲ့ကတော့ဒုက္ခပါရဒာနာအာရဏအာရဏပေါ့နော်ပါရဌာနပါရဝိတ္တုကူတာဒုက္ခလောကီဆိုတာဒုက္ခပဲလောကမှာဒုက္ခဆိုတာပါလို့ဆိုတော့ဝိတ္တုကူယူတာပဲဝိတ္တုကူတာပဲဆိုတာ၅ပါးယူတာပဲဟောဒီတက္ကရာပါရပြောဟုတ်ကဲ့လူစီဒီကရာနေနာရသူသက်ခန္ဓာလို့ဆိုတာ၅ပါးပဲအဲ့ခန္ဓာ၅ပါးကဥပါဒနဲ့ခန္ဓာလဲခန္ဓာ၅ပါးပဲဗျာပြစ္ဆေခန္ဓာဆိုတာပြစ္ဆာခန္ဓာခန္ဓာဆိုတာခန္ဓာပြစ္ဆာဆိုတာကာခုပြစ္ဆေခန္ဓာဆိုတာအဲအဲ့ဒီခန္ဓာကာခုကဒုက္ခပဲလို့ဆိုတယ်ဒီခန္ဓာကာခုကဘယ်ဟာလဲဥပါဒနဲ့ခန္ဓာလို့ပြောအနုပါဒနဲ့ခန္ဓာလို့ပြောအနုပါဒနဲ့ခန္ဓာလို့ဆိုတဲ့အတုံးတော့ဒုက္ခပဲဟောသူတို့ကလည်းဥပါရณะခန္ဓာလို့ဘုံသုံးညာဥပါရณะခန္ဓာလို့ပဲသိကြတယ်ဆိုတော့ဥပါရณะခန္ဓာမဟုတ်တဲ့ခန္ဓာကဥပါရณะခန္ဓာဟောဥပါရณะခန္ဓာဆိုတာနာဥပါရณะအနာဆိုတာတော့သာသနာ့သာမီတဲ့ဘုံဥပါရณะခန္ဓာဆိုတာနာဥပါရณะဥပါရณะခန္ဓာဆိုတာဥပါရณะခန္ဓာဆိုတာအနာဥပါရณะခန္ဓာ။ဥပါရณะခန္ဓာဆိုတာဥပါရณะခန္ဓာအနာဆိုတာ
ဒီလိုမျိုးလိုယူရတဲ့ခါမှာဟုတ်ဘူးပါ။ဒီမှာ
ရောဝေနာရောဝေနာရောတင်ညာရောတင်ခါရောဝေနာဘာမှမရှိဘူးလို့ပြောလို့မရှိဘူးလို့လည်းသတ်တော်ရမ်းရှိဘာမှမရှိဘူးမာဒီပဲချင်ပါတော့ပါဘူးဒီတော့ပြောရမှာနော်အဲ့ကမှာသူလည်းရှိပါတယ်အဲ့ကဗျာနိဗ္ဗာန်ရောက်တယ်နော်နိဗ္ဗာန်ရောက်နေတယ်လို့ဆိုတာသူဒီတရားကိုအဲဒီပြက်ကြောင်ဟောပြီးနေတယ်ဟောတဲ့အချိန်မှာနိဗ္ဗာန်ရောက်ပြီးနေတယ်နော်ဗျာအဲ့ဗျရောက်ပြီးနေလို့သာသူကပြောနေပါအောင်ဟောနေတာပေါ့နော်မှန်ပါဗျာဒီမထက်ကြောက်သူဟောနေတာပေါ့ဆိုရင်ပြုလို့ရတော့ဘုရားမှာယုံကြည်ပါဒီကတော့ဝိညာဉ်သူ့မသားပါဟောသူမသားတဲ့ပညာတွေရောမရှိဘူးလေဟာသူဗရေသာဗရေအခုလူဝိလာတော်ဗရေကတက်လာပြီအဲလာပြီးတော့ပါတယ်ဗာတော်တယ်အဲပြိကနာဟုတ်တော့ဘောနော်ပြိကနာတော်တယ်ဟုတ်လားပြိကနာတော်တဲ့အနေနဲ့ဥရုကလာတော်တဲ့ကပြန်သွားမယ်လို့ပါလို့သူပညာရှိလို့သာသိတာဘောနော်အဲလို့ပါတော့ပညာလည်းရှိတာပဲသူတော်ကြမှာနော်ယုံလည်းရှိတယ်ဝိညာဉ်လည်းရှိတယ်ပညာလည်းရှိတယ်သင်္ခါရလည်းရှိတယ်ဘယ်လိုဆိုဘယ်ကနေပဲဟုတ်သွားမယ်ဘယ်ကနေပဲဟုတ်လာမယ်သူသိရဆုံးရှားတယ်ဟုတ်လားသင်္ခါရလည်းရှိတယ်ဝိညာဉ်ဆိုတဲ့အတိအလျောက်ယောဝေနာတင်ညာတင်္ခါရဝိညာဉ်အားလုံးလို့ဒီမှာအဲ့ဒါပါလို့ဆိုသူပါလို့အဲ့တော့ဘုရားမှာရှိတဲ့ခန္ဓာတွေကသူပါလို့ဟုတ်တော့အနုပါဒာနဲ့ခန္ဓာရှိနေတဲ့မြတ်စွာဘုရားရဲ့ဒုတိယဥပဒါယကြီးကိုဟုတ်တယ်လို့လည်းမုံပါလားဒီမှာဘုရားအဲ့ဒါမြတ်စွာဘုရားရဲ့ယုတ်ကမုံကြောင့်ဒီမှာသူတို့ရဲ့ဥပါဒာနဲ့ခန္ဓာကအာယုံမုံနဲ့မျက်စိပေါက်တယ်။ဟုတ်ပါဗျာ။ယုံနဲ့မုံနဲ့မျက်စိပေါက်နေတဲ့အခါကျတော့ဥပါဒနဲ့ခန္ဓာပြည့်ဖြစ်တာပေါ့။ဟုတ်ပါလား။ဟုတ်ပါရဲ့ဖြစ်တယ်ဆိုတော့အဲ့ဒီမျက်စိနဲ့ကြည့်လိုက်တဲ့အခါကျတော့ဟုတ်ပါရဲ့။တော့အချစ်စရာကြည်စရာလေးစားစရာပြန်လို့စရာလို့လည်းဆိုပြောင်းမြင်တဲ့တော်ကြောင့်လည်းချစ်စရာကြည်စရာလေးစားစရာပြန်လို့စရာလို့မြင်တာပေါ့နော်။အဲ့ဒါလည်းပြည့်စုံများစီမှာအဲ့ဒါရှိလို့လားလို့ဆိုတော့ဘုသူမျက်စိကပေါက်တယ်။ဟုတ်ပါရဲ့။သာဥပါဒေရေပေါက်တဲ့ဟာသာဥပါဒေဟုတ်တော့ဆက်ဆူလို့ရတော့အကြည့်ခံရတဲ့ရာဥပါဒေဟုတ်တော့ကြည့်တဲ့သူဥပါဒေဟုတ်တယ်ဥပါဒေဖြစ်တယ်ဖြစ်တယ်သာဥပါဒေဟုတ်တယ်ဒီလိုဆူလို့ရတော့ဒီလိုမျိုးလို့အဖြစ်ကတည်းကညစွာဘုရားကိုဒီမြတ်စွာဘုရားလည်းဥပဒေနဲ့ခန္ဓာပဲသူပဲယူနေတာပါဟုတ်တော့မြတ်စွာဘုရားကိုမိနစ်ရှုပ်လိုက်လို့တတော်ရိရားလို့ပြောတယ်ဒါပေမဲ့ရှိတော့တဲ့ခန္ဓာအနုပါဒနဲ့ခန္ဓာကိုရောက်သွားတယ်လို့ပြောကြတာတော့မှန်ပါဗျာအဲ့တော့လည်းပဲဘလို့ဘာနိဗ္ဗာန်ရောက်အောင်သွားတာပဲနိဗ္ဗာန်ရောက်အောင်သွားတာဆိုတော့ဒီကမငြိမ်းချမ်းတော့ဘူးကျွန်မသိနေတာပဲမှန်ပါငြိမ်းချမ်းတော့ဆိုတော့ဘယ်လိုဖြစ်တာတော့လို့ပြောတော့ပြောတော့ဆိုပြောစရာလူနဲ့ဘလောက်နေပြီးသက္ကနာနေမပြောတော့ဘူးနော်ပြောတော့ဆိုပြောတယ်ဆိုဘယ်လိုဖြစ်တာလဲပြောတယ်ဆိုတာသူနဲ့ကိုယ်နဲ့ရောတိုင်းနေအကိုပဲဖြစ်နေကိုယ်နဲ့သူနေနေတယ်ကိုယ်ပဲဝင်နေကိုယ်နဲ့နေကြလည်းမပြောဘူးဘာလို့ဆိုမိမိလည်းကောင်းချင်ကောင်းပါပဲရိုက်ချင်လည်းရိုက်ပါပဲအဲ့ဒါဆိုတော့ကိုယ်လိုမရှိတဲ့ကိုယ်မလိုလားတဲ့ပြုမှုပြောဆိုတယ်လည်းကိုယ်လည်းပဲပြုမှုပြောဆိုပြောဆိုပါပဲဒီဖေးအရင်ညက်နေပြီးမွေးထုတ်တာစားရတာဒါလည်းပြောပြောပြတော့အဲ့ဒါပါပဲမပြောဘူးဆိုတာမရောနိုင်ဘူးဆိုတာသူစိတ်နဲ့သူစိတ်နဲ့တသားတည်းပြောင်းမရောနိုင်ဘူးဆိုလို့ဆိုတာပေါ့နော်ရောပါပြောမှာမဟုတ်လားဟိုမဒီကနာပြောတဲ့သားနဲ့ရည်နဲ့သားတိုင်းထားလို့တော့မပြောဘူးပြတော့အဲရည်တော့ဝင်သွားလို့သူ့ကိုရည်နဲ့ထိလိုက်ရင်တော့သားဆိုချင်မရတော့ဘူးဖြစ်သွားပြီဟုတ်နော်ကြည်သနာလည်းအစားနဲ့သာထက်ခံလို့ရတော့ဒီလိုပဲကြည်သနာရှိသေးရောလားရှိတော့ဘူးသူရင်မင်းဖြစ်တော့ပါလိမ့်မယ်နော်ရောတော့ဘူးလို့ပြောကြတယ်နော်အဲ့နေရင်နေရောလိုက်ရင်ကြည်သနာလည်းရှိတော့အားလည်းရှိတော့ရောသွားတစ်ခုတစ်ခုကနေပေါက်လိုက်တော့တစ်ခုတည်းဖြစ်သွားတာပေါ့လားအားရင်မင်းဖြစ်သွားပြီဟောတရားနဲ့ပေါက်လိုက်ရင်တရားရည်ဖြစ်သွားပြီရင်းလို့ရှိတော့တရားလည်းရှိတော့ပြောသွားတာပဲပေါ့ပါဒီတိုင်းနေကိုကြောင်းကြီးထားလိုက်တယ်။အော်ဒီသားမရှိတော့ဘူး။ဟောကြောင်းကြီးပဲရှိတော့တာပေါ့လား။အ
အဲ့လိုမျိုးလို့ပြောလို့ရှင်တော့ဘောတိသန်နာမည်နဲ့သူဘောပနေရတော့ဘူးတကယ်လို့တိဆိုင်တော့ဆိုရင်တော့ဒီတိသားတွေဆိုရင်တော့ဘာလို့ဆိုရင်တော့တန်တိသားတွေပေါ့လို့ပြောပါတော့နော်ခုဒီဘာရောက်တဲ့ခါကျတိသားလို့ပြောမလားကျောင်းတိုင်းလို့ပြောမလားကျောင်းတိုင်းပြောလိုက်ပါအဲ့လိုမျိုးလို့အဲရောလိုက်ပြီဆိုရင်တော့သူ့ဘဝတောင်သိကြီးနာမည်မရတော့ဘူးပြောကြပါတော့နော်ရောခါတဲ့အားပဲလူကနေကြည့်ကြတော့အားလို့ပြောပါတော့နော်အဲ့ဒီပြောသွားတာကိုပြောသွားတယ်လို့ပြောတာပါပဲ။နော်။ပြောသွားပြီလို့ပြင်တော့မရှိသွားတော့ဘူး။ပြောရင်ဟုတ်မရှိတော့ဘူး။အဲလိုမျိုးလို့ပြောတာပြောသွားတယ်လို့ပြောတော့ပါပဲ။နော်။အဲ့တော့အစတော့နည်းနည်းပြောတယ်ဆိုလောကီကိုပြောတဲ့ဘိုင်းလေးတွေရှိတဲ့ခါတော့လည်းပဲ။ဟိုကတော့ကိုယ်အိမ်ဆောင်ကြလိုက်မယ်။အာကိုယ်ဇနီးမယားတယောက်ရပြီလို့ပြောတယ်။ပြောသွားတယ်။ကိုယ်အိမ်ဆောင်လက်သားတယောက်ရပြီလို့ပြောတယ်။ပြောသွားတယ်လို့ပြောပြောပါပြောသွားပြီဆိုတာဘယ်လိုပြောသွားတာလဲဘယ်လိုပြင်းကိုကိုတော့သိပြီတော့သူ့တက်ပဲမတူဘူးကြည့်အော်ကိုမိမရရတယ်ပေါ့နော်ဟောကြားလုပ်တဲ့သူတွေကအာသူတို့တော့မှသိမှာသူကဒီမိမလုပ်ပေးဖို့အတွက်ပဲသူကနေပြီးတော့ဖြစ်နေတလို့လို့ဟုတ်ပါတော့အဲ့ဒါလိုဖြစ်တော့တာပေါ့နော်ဒီမှာလုပ်တဲ့သူတွေကလည်းပဲသူတို့ကိုသူတို့တော့မရှိတော့ဘူးလို့သူတို့ပြောက်သွားပြီအားယောက်ကြပဲပြောပြရမယ်အားယောက်ကြပြောအော်ဒီလိုလည်းပြည်သွားမှာပေါ့လားအဲ့ဘာပြည်တော့သူရောသွားတာဗျာဟုတ်တယ်နော်အဲ့ဒါကိုအောင်ရရောသွားပြီလို့ပြောသွားတာပေါ့အောင်ရပြောနိုင်ဘလောက်ပဲရတာသာလင်မယားတွေကရှိကြပါတယ်သူတို့ပြီးပြီးရခါကျတော့ကတော့ဆက်ကြတော့ဖြစ်တဲ့သူတော့ရှိဘူးလို့သူပြောပါဗျာနော်အဲ့တော့သူလိုတာကတော့ရောဘူးအဲ့လိုရောတာကိုပဲဒါနိဗ္ဗာန်ဟုတ်တော့ရောတော့ပြောတာပေါ့။အဲ့ဟိုဒီကနေဒီနှစ်တကူညပေါ့နော်။အဲနှစ်တကူဒီနေ့ပါ31ရက်နေ့ညသကောင်းတိတိမှာတင်တော့ဟိုလေဟုတ်နော်။ဒါလည်းဟောကြတာနော်။ Happy New Year တဲ့ဒါလည်းဟောကြတာနော်။တပီးကတော့ဘာလို့တော့သိပြီးအောင်ပြောတာပါပဲနော်။ပြောတယ်ဆိုတော့လေပြောပြောသိမှပြေလို့ပြေအတိတ်ပဲပြောလို့အဲ့ဒါဆိုတော့သူကကရိယာကိုတတားရဲ့နောက်ကထားပြီးပြောတာမျိုးပေါ့ဟုတ်ရှင်အဲ့ဒါလည်းမဟုတ်ဘူးဟုတ်တော့အဲ့သူတောင်းတာလည်းမဟုတ်ဘူးဟုတ်လားကြည့်စီရင်လည်းပြောရလည်းမဟုတ်ဘူးတကယ်လို့တတားရဲ့ကရိယာရဲ့ရှိချင်ကတားဆိုတာပြောနေတာရှိတယ်ဒါကဒီနေ့စကားပေါ့နော်တတားရဲ့ပြောတဲ့အလေးထားရှိတယ်ဟုတ်ရှင်ဟာနင်းနဲ့ဘာပြုတ်လဲကိုပြားနေဟာငါပြားနေတယ်အဲ့လိုကြားနေတဲ့သရကိရိယာအာသရတော့ကာရတဲ့ပေါ်တော့ကိုပေါ့နော်အဲ့ဒါကတားပဲကတားရှိရသွားပြီးတော့ကိရိယာနောက်ကနေတကယ်လို့ကိရိယာရှိရထားပြီးတတားနောက်ကနေပြီးလို့ပြတော့ခိုင်းရင်ဆိုင်တာသုံးဝတောင်းနေတော့တာအဲ့လိုဖြစ်နေနဲ့ပြီးတာဟောအဲ့လိုဖြစ်နေပေါ့နော်နေရင်လည်းသူကမေးချင်တဲ့ဟာကိုကိရိယာကိုရင်လုံးလိုက်တာပဲနော်တော့မဟုတ်လို့ရှိရင်သူတောင်းရင်လည်းပဲအဲ့ကရိယာကိုရင်လုံးလိုက်တာဟုတ်တော့အဲ့ထိုင်ရင်လည်းပဲကရိယာကိုရင်လုံးလိုက်တာပဲသူလည်းပဲ happy ဆိုတာလေးကကရိယာလေးဆိုတာ new year happy new year ဆိုတာဟောရုပ်ရှင်ပါတီဒီပဲဖြစ်သွားတော့နော်သူတောင်းလိုက်တာလို့ပြောတယ်ရုပ်ရှင်ပါတီလို့ဆိုရုပ်ရှင်ဆိုတာဘာလို့လို့တော့ရုပ်တော့သိမှာတကယ်တော့ပြောရှင်ဆိုတာယောက်နဲ့တယောက်သိမှာပေါ့လေဟိုမှာသဘောမျိုးနဲ့ပြောရှင်တာမျိုးသူတို့တာရောက်တဲ့တော့ကလေးနဲ့ပြောချင်တာမျိုးသူတို့ပေးတာယူတာရတာပေးရတာပြောချင်တာမျိုးယူရတာပြောချင်တာမျိုးအဲ့ဒီလိုမျိုးလောက်ပဲသူတို့ပြောချင်တာတော့တိကျတယ်ကိုကြည့်လေပြောကြပါစို့ပေးရနေစေပေါ့နော်အဲဒါပေမဲ့သူတို့ဆိုရင်အပြီးရတော့တကယ်အတော့တော့ပါဗျာအဲ့ဒီလိုပဲသူများရဲ့မွေးနေ့ကိုသွားပဲဆိုလဲအပြီးပါတီတဲ့ဟောပြောကြတယ်နော်အဲအဲ့ဒါလည်းပဲသူအပြီးကိုပဲရှိသမှနေပြီးတော့လောက်အာသူတော်နာဆိုပြောချင်ပါသည်တော့ဒါလေးပေါ့နော်အပြောချင်ပါသည်ဆိုတာသူဒီဒီမွေးနေ့လုပ်တဲ့သူလေးပြောချင်ပါသည်သူမွေးနေ့လေးကပြောချင်တဲ့နေ့ကြီးဖြစ်ပါသည်တဲ့သူပြောတာပေါ့ဗျာကြီးပြင်ရအောင်ကောက်နေကြအောင်ပြောတယ်လေနော်အဲတကယ်တော့သူတို့ကလည်းပဲပြောတာတော့တတ်တော်ဆိုတာတော့ပြောလေလူလာမှာကြီးပြင်နော်သူတွေလည်းပြောချင်တာပဲဟုတ်နော်
တောင်းနေလေပြောချင်တာပဲเนาะအတခြားတော့ဘလောင်းနေလေပြောချင်မှာပဲဟုတ်တယ်သူပင်ကြီးတွေလည်းတကယ်ဆိုဒီနေရာလေးမှာရှင်သာရတာမှာတော့ခက်ဒီထွက်လိုက်ဝင်နေထွက်လိုက်တီးတီးထွက်လိုက်နေသူလည်းပြောချင်ကြတာပဲเนาะအဲအဲ့လိုဆိုအာပြောချင်တာတော့တက်ရှိတွေမှာပြဝင်ကျင်နေဆက်ဆက်တာတက်တက်ဖြစ်တယ်အရာမှန်များတော့ပြောချင်တာတော့ဖြစ်ချင်ပါပဲဘောင်းကျင်ကိုသူကနေပြီးတော့နိုင်ယူပြီးတော့ဘောင်းကျင်ကသူ့အောက်မှာပဲရှိတယ်တို့ချက်တို့ချက်ခံပြီးဒီပဲဖြစ်နေတာမျိုးဖြစ်နေလို့ရှိရင်ပြောရှင်းတာပဲမဟုတ်လားအဲဒီမြေပါဒီပြည်ပြင်ဆိုင်ထားတယ်ဆိုလို့ရှိရင်ဒီမြေကလူကြိုက်တဲ့မြေဆိုလို့ရှိရင်တော့ဟောညွတ်နေဆက်လာဖက်ဒီဖက်လာနေဖြစ်တာပဲမဟုတ်လားဒါသူနေနေပြောရှင်းနေတာပဲတကယ်လို့သူကြိုက်တဲ့မြေဖြစ်နေတယ်ဆိုတော့ဒီလိုကသူ့ရှိပြီးသားရွယ်ကလေးတော့ဟောညွတ်တော့ပါနော်အဲနောက်ထပ်တည်ပြီးတော့ညွတ်နေယူဖက်ဒီဆိုတာဖက်ရတယ်ဆိုတဲ့လင်းကြီးတော့ဟောကလေးနေပဲဖက်ရတော့ဟုတ်ဒီပဲဒီပြောရှင်လလန်းထားတော့ဒီတိပင်မထလာနိုင်တော့ဘူး။အောက်ကရတဲ့မျိုးသားသူကြိုက်တဲ့မျိုးသားမှမဟုတ်တာဟုတ်။သူ့ကိုသေးသေးပဲအထိတ်တော့ဖြစ်မဲ့မျိုးသားမျိုးများဖြစ်ရင်ဟောဒီတိပင်ကလည်းမပြောတော့ဘူး။လလန်းတော့ဘူးဟောတော့မချင်တော့ဘူး။ညှို့သွားတော့မယ်လို့ဆိုတာပေါ့နော်။ဒါတော့သက်ကြီးရတော့မှသူဖြစ်ပြောချင်တာပါပဲလို့ပြောပါပေါ့နော်။ပြောတယ်ဆိုတာပါလို့ဒီပြင်လာလို့ဒီလိုအတူပြီးတော့ခေါ်လို့ခွဲရမယ်ပြီးပြီညာပြောလိုက်တဲ့အခါကျမှအားနဲ့ရည်နဲ့ရောလိုက်ရင်ကြားနဲ့ရည်နဲ့ရောလိုက်ရင်အားဖတ်ချလို့မရဘူးကြားဖတ်ချလို့မရတော့ဘူးခုနကရေချီချူလေးရေသားကလေးရလည်းပဲဟောစားနေမထက်ခင်တော့ရေသားကလေးရလည်းပဲအားထည့်လိုက်ပြီဆိုရင်ရေသားမဟုတ်တော့ဘူးဒီကဖြစ်သွားပြီအဲ့လိုဖြစ်သွားတယ်ဆိုတော့ဒါသူကပျော်သွားတယ်လို့ပြောကြီးကစားတယ်ပြောသွားတာလားခါကြီးလေးပြောသွားတာလားပြောနိုင်ပြသနေတယ်ဆိုတော့ခါကြီးလေးပြောသွားတာလို့ပြောရတာပေါ့နော်ဒီကိစ္စကစားတယ်ပြောသွားတာပေါ့ကြီးကလည်းစားတယ်ဝင်သွားတာပဲနော်အဲကြောင့်မလို့သူရောသွားတာဆိုတော့ပြောသွားတာပေါ့ဟုတ်တယ်ဟောအဲ့ဒါကိုပြောနေပြောတာပေါ့ဒီကနော်တကယ်တော့ logic ပြောလို့ဆိုတဲ့အပြည့်ပြောပေါ့ညတော့အပြည့်ပြောပဲကြည့်ကြတာတကယ်ကိုအမှန်တမ်းပြောသိတယ်အဲ့တော့ကျုပ်တို့ကပြောတယ်ပြောတယ်ဆိုတာတကယ်လို့အနုပါဒနဲ့ခန္ဓာဖြစ်နေပြီလို့ပြောချင်တာအနုပါဒနဲ့ခန္ဓာဖြစ်တဲ့သူကသူ့ဝန်ကျင်နဲ့တော့သူပုံလုံးရတယ်သူ့ဘာမှမဆန့်ကျင်တော့ဘူးလို့ပြောတော့တာလို့ပြောပါမလားအဲ့ကြောင့်လို့အနုပါဒအနုပါဒနဲ့ခန္ဓာပုံဖြစ်တဲ့ပုဂ္ဂိုလ်ကတော့တာလည်းမဖြစ်ဘူးသို့ရင်ကဖြစ်ပရိဒေဝလည်းမဖြစ်ဘူးဒုက္ခလည်းမဖြစ်ဘူးဒေါနတ္တဆိုတဲ့အဲ့ဒီကတည်းကအဲ့လိုဖြစ်တော့အဲ့လိုကြည့်ကြရတာပေါ့နော်အဲ့လိုမဖြစ်တာကိုဒါနိဗ္ဗာန်ရောက်တယ်လို့ပြောတော့ပါမယ်အနုပါဒနဲ့ခန္ဓာဖြစ်တာကိုနိဗ္ဗာန်ရောက်တယ်လို့ပြောတော့ပါမယ်အဲ့ကြောင့်မလို့နိဗ္ဗာန်ဆိုတာဟာလည်းခန္ဓာပဲဗျာလို့ဘာခန္ဓာတုံးလို့ဆိုရင်တော့အနုပါဒနဲ့ခန္ဓာလို့ဒီလိုမျိုးပြောတာပေါ့ဗျာဒီအနုပါဒနဲ့ခန္ဓာဆိုတဲ့အတုံးတုံးမရှိပါဘူးဘုရားနေပြီးတော့ပိဋကတ်ထဲမှာသိတိယမှမတွေ့ရစရာဒါကြီးအော်ဒါဤချာတာတယ်လေးသာကြည့်ရနော်ကဲတွေ့မလားဗျာနော်တွေ့မှာဘယ်မှမရှိဘူးကျုပ်တို့ဗျာကဒုက္ခကိုပဲသိရဖြစ်နေပြောတာဆိုဥပါဒနဲ့ခန္ဓာကိုပဲပြောတာပေါ့လားဘာလို့ဆိုတော့နိဗ္ဗာန်ကိုအရှုတည်းလေသူခွင့်ပြီးတော့နေဘူးဗျာနော်ဘာလို့ဆိုတော့မင်းဒုက္ခသိပြီဆိုရင်ဒုက္ခသိတဲ့အတွက်ဒီဒုက္ခဖြစ်ကြောင်းဘာလို့ဟာတယ်ဆိုတော့လေ့လာတော့မှာဘူးဗျာလေ့လာတော့သိသွားပြီဆိုရင်တော့အဲ့ဒီဒုက္ခဖြစ်ကြောင်းဖြစ်တဲ့လူတရားတွေလို့ဟုတ်တော့ပရိယုဌာနတွေလို့ပဲကြည့်တာလေပယ်ပါမဟုတ်လားဗျာပယ်ပြီးစေဒီအနုပြတွေလို့ပရိယုဌာနတွေလို့ဖြစ်လို့သာလေဒီခန္ဓာဥပါဒနဲ့ခန္ဓာဖြစ်ရတာကိုတွဲခန္ဓာဖြစ်ရတာကိုတက်တာဒီပယ်လိုက်ပြီသူ့လည်းပယ်လိုက်ရောဟောခန္ဓာထဲမှာဘာဒီအပိုက်တရားတို့အကြီးအကျယ်တာမရှိတော့ဆိုအံ့လို့ခန္ဓာဖြစ်သွားတယ်ဒါတော့အနုပါဒနဲ့ခန္ဓာဖြစ်တယ်အဲ့ဒါမိကဒီဘာရောက်လို့ဒီကိုယ်ခန္ဓာကြီးကကြောင်းလဲသွားကြဖြစ်ပါဦးဟုတ်ကဲ့အဲလိုပေါ့နော်ဒီစိတ်ဓာတ်တွေလည်းပါကြောင်းလဲသွားကြဖြစ်ပြပြသွားကြဖြစ်ဒီပတ္တမှုတွေခန္ဓာမှုတွေလည်းပဲပြပြသွားကြကြောင်းလဲသွားကြဖြစ်လို့ပြောပါပါနော်အဲ့တော့ဥပါဒနဲ့ခန္ဓာကိုပဲကျွတ်သွားဒါလက်တော်ဖျားတယ်ဒီပြီးရတော့ဥပါဒနဲ့ခန္ဓာနဲ့ဥပါဒနဲ့ခန္ဓာမဟုတ်တဲ့ခန္ဓာကိုခုဆိုဖွဲ့ပြအောင်ဘယ်လိုဖွဲ့ရမလဲကိုမသိဘူးသိကြတယ်သိကြတယ်ခန္ဓာဘုလိုဥပါဒနဲ့ခန္ဓာဆိုလို့ဖြစ်တော့တယ်เนาะဒီလိုလူမ
မြဲနေအမွေးခရပြီးသူကလည်းတနာလေးဖြစ်တယ်မွေးခရလို့ပြောချင်ရအောင်လို့လို့ဆိုရင်တော့ဒီအမေကမွေးလာတဲ့ကလေးလေးဖြစ်လာတာဘယ်ရဖြစ်လာလို့ဆိုတော့ဘူဘကကံကနေဖြစ်သူမွေးခင်ဒီအမေပိုက်တဲ့ကိုမရောက်ခင်တဏှာကနေသူကလာခဲ့ရတာလို့လည်းယူဆရှိတာတော့တဏှာကနေလာခဲ့ရတာလို့ပြောကြအဲ့ဒီတဏှာကဖြစ်တည်ပြီးတော့မှအဲ့ဒီကတည်လိုက်တဲ့အခါကျမှမိဘတွေရောက်လာတာလို့ဒီလိုယူဆတာ။အဲ့လိုယူဆတော့မိဘတွေမရောက်ခင်ဘက်ကမတည်ခင်ကသူ့မှာလောက်တာတွေရှိတာကိုပေါက်တာတွေလုံးဝပေါက်တာတွေလည်းလုံးဝဒေါသတွေလည်းဖြစ်ဖြစ်မဲ့ပေါက်တာတွေလည်းဖြစ်ဖြစ်မဲ့အဲအဲ့လိုမျိုးတွေလုံးဝဒါမှမဟုတ်လည်းအလောဘလို့ဆိုတဲ့သူများကိုပိတန်းကူညီချင်တာတွေအဒေါသလို့ဆိုတဲ့သူများပေါ်မှာကူညီချင်တာတွေအဲ့လိုမျိုးအော်အဲ့ဒါတွေကလုံးဝစဉ်တော့သူလည်းပဲဒါပြင်းနေပဲ။အဲဒုတိယတွေပဲပေါ့နော်။ဟောအဲ့လိုဆိုတော့ဒီဘက်ကိုဘုရားကဒီကိလေသာတွေကြောင့်ဒီဘက်ကဖြစ်လာ။ဘုရားကကံနေကြောင့်ဒီဘက်ကဖြစ်လာတာလို့ဆိုတဲ့အခါကျတော့မွေးပွေခြင်းဥပါဒဏ်။ဟောဆိုတော့အဲ့လိုဖြစ်တော့တာကနော်။အဲမွေးတော့ဥပါဒဏ်နဲ့ခဏလို့မဟုတ်ဘူးဥပါဒဏ်နဲ့ခဏလို့မဟုတ်ဘူး။အဲလူပမဲ့ကလေးပဲဖြစ်သေးတယ်။လူလို့တော့မမြင်သေးဘူး။အဲ့တော့တခါလူလာမြောက်တဲ့သူလေးလောက်ဖြစ်လာတဲ့အခါကျတော့ကသွားနေပြီးတော့တယောက်ကိုတယောက်ဆက်ဆံကြရတယ်ဆက်ဆံတဲ့အခါကျတော့ဘုန်းတော်တွေနဲ့လည်းဆက်ဆံရင်းဆက်ဆံမယ်၊ကြိုက်တာတွေနဲ့လည်းဆက်ဆံရင်းဆက်ဆံမယ်အဲ့လိုဆက်ဆံသွားပြီလို့ဆိုတဲ့အခါကျတော့ကသွားကိလေသာတွေဖြစ်ကိလေသာကိလေသာတွေဖြစ်တဲ့အခါကျတော့ခန္ဓာတွေရတယ်ပေါ်တော့တာနော်အဲ့ဒီခါကျပါအဲ့ဒီခန္ဓာကတော့အသွေးကြောင့်ဖြစ်တဲ့ခန္ဓာဖြစ်တယ်ပဲဘာလို့ပြောရတာနော်အသွေးကြောင့်ဖြစ်တဲ့ခန္ဓာဆိုတာဒီလိုကံ၄မျိုးကိုပြောတယ်ကံ၄မျိုးဆိုတာအပျောပြုအနေ၃မျိုးကိုပဲကံ၄မျိုးပြောတာပါပဲအပျောပြုအနေကဘယ်လိုဟာတဲ့အပျောပြုအနေကိုလောက်ကြလို့လဲလို့ပြောရင်သူများပြည့်စုံကိုရကျင်တာတော့သွားနေပြီးတော့ရအောင်ယူလို့ဆိုရင်ရအောင်ယူတဲ့လုပ်ငန်းအပျောပြုနေပေါ့နော်အဲဒါဆိုရင်လည်းအကုသိုလ်အဲဒီဝေဘောနော်အကုသိုလ်အပျောပြုနေလို့ဒီလိုပြောရမှာပေါ့နော်တကယ်တော့အဲ့ဒီအကုသိုလ်ပျောပြုနေတာလည်းကံဘာဖြစ်လို့ဆိုရင်တော့အမှုရောက်တဲ့ကံနောက်တစ်ခါကာမကုသိုလ်အဲသူများကိုအဲဒီသူတို့ဖြစ်ငါလူဖြောက်တော့လုံးပါပဲငါလူဖြောက်ဆိုရင်လည်းသူ့ငါကတော့ချော့မယ်သူ့ငါပေးချက်ရှိရင်ပေးထားမယ်ကူညီကြခြင်းကူညီထားမယ်အဲအဲ့လိုမျိုးလို့လုပ်တာကုသိုလ်လုပ်တာလို့ပြောရမယ်ဗျာနော်ကုသိုလ်လုပ်တဲ့ဆိုတာတကယ်တော့ချော့တာပါဗျာနော်အဲသူတို့ကိုကြွားနေပြီးတော့သူ့ဘာသာသူတို့နေတဲ့သူဖြစ်ကနေပြီးတော့ပို့လူဖြောင်းတဲ့သိကျင်းလိုက်တာပေါ့ဗျာသိကျင်းတဲ့ဆိုတာတကယ်လို့အဲကလေးတို့ကသူလည်းကလေးသူလည်းကလေးပဲကလေးတယောက်နည်းနည်းလေဝဲတဲ့ကလေးတယောက်ကအဲ့ဒီကလေးကိုငါတကယ်သူသားရပါလာတယ်အိမ်ကပြေးလိုက်တယ်အဲ့သားရလေးကိုဟိုသူ့ကိုညှပ်ပြီးတော့ပြေးပြီးတော့ပြေးလိုက်ပဲသူကဟိုသူကလည်းပဲသူ့ကိုပြင်းပြင်းမသွားပြီဘာလဲဟောပြင်းပြင်းသွားပြီဆိုတော့သူကလည်းပဲအဲ့ဒီသူ့ကိုမညာမညာဘူးလားညာပါတယ်ဟောသူ့ကိုရတာတော့အဲ့လိုပဲကူညီကြလေးရှိလို့ရှိရင်လည်းပဲအမဲတရားမသွားတော့သွားဖို့မလားသွားဖို့ဆိုခံလိုက်ဖို့ပါကွာခံလိုက်ခဲ့အားလည်းကူညီတာပဲမဟုတ်လားဟုတ်ပါဘူးအဲ့လိုပဲကုသိုလ်ဆိုတာတွေကလူဝင်တဲ့တည်တာတော့ဒီဝရစရာကတော့အဲသူ့ကိုလူဖြစ်လာဖို့ရတယ်။သွားနေပြီးတော့ပြီးတာတွေ၊ကန်းတာတွေအဲကြီးတာတွေ၊ဈေးသားတာတွေဟုတ်နော်။ဈေးသားတဲ့ဆိုတာလည်းပဲဒါဘယ်လိုလူဝဲတာပဲနော်။အဲဒီလိုမျိုးပဲနဲ့ဝေယောဥစ္စာလုပ်ပေးတယ်သူပိတ်ချကြီးငယ်တွေကိုဆောင်ရွက်ပေးတာတွေဟုတ်နော်။အဲအဲ့ဒါတွေလူဝဲတာပဲဗျာနော်။အဲ့ဒါလူဝဲတာတွေကသူ့အတွက်အဲ့ဒီလူကိုကညှင့်လို့အဲ့လိုပို့လူဖြစ်ကနေပြီးတော့မပြုတ်စေခြင်းလို့အဲ့ဒီလုပ်နေတယ်ဆိုရင်အဲဒါနာသီလဘာဝနာပဇာယနာဝိယဥစ္စာပဇာယရစာယူပြီးတော့ပြောတော့အဲဝိယဥစ္စာဆိုသူပိဋကကြီးငယ်ဆောင်ရွက်ပေးတာနော်ပဋိဒါနအဲသူအဲဘဝနေကောင်းတာလေးတခုလုပ်တယ်ဆိုရင်ကောင်းတာလေးတခုသူ့ကိုပေးပဋိဒါနပတ္တာနုမောဒနာဆိုတာတော့အဲကောင်းတာလုပ်တဲ့ဟာကြတယ်နော်လေကောဝါတာပေးတယ်ဗဒ္ဒနမောဒနာပေါ့နော်
ปฏิฐานะปัฏฐานโมทนาธรรมะตัวนาธรรมะที่นาที่นี่ก็มาอีแค่เจ๊ะๆหาตะเกเรงก็รอผู้ด้วยญาติแค่เจ๊ะๆที่แค่เจ๊ะๆเนี่ยตะคู่กว่าลงไปคือทีนั้นรู้เลยอ่ะโหดอลูเวเรซะแล้วก็ต้องรู้ลงงานรู้ပြောมาดูเลยนะเนาะต้องรู้ลงงานรู้ပြောไปเลยเอ้าผู้ด้วยหลุดออกไปเนี่ยโลกูเลยอ่ะเนาะเกเรได้ก็พูดด้วยเลิกออกมาหมดฐานะลุเตโอฐานะดูจริงหลูหาตุมาไส้กูแก่ๆขึ้นนี่แหละกูมาดีแก่ๆกูนี่แน่ๆนี่ถ้าขึ้นตัวอ๋องาฐานะตุกูนี่ไล่ไปเลยสู้ราမျိုးกูบาบะขึ้นมาลุสู้ราตัวนี้ก็เลยพอกูนี่ไล่ได้สิฐานะเนาะสู้ราก็พูดด้วยหมดกูโหดเนาะอีหลูโลกนี้มาอีตูแลจาไล่ไปလဲကြလိုက်တာမထနိုင်ဘူးဆိုရင်ပြီးခြင်းလဲပြီးသွားမှာပေါ့နော်လဲကြနေတဲ့လူတယောက်ကိုကိုယ်နဲ့ထူဝေးလိုက်လို့ရှိရင်သူဖြစ်သွားမယ်ပေါ့နော်အခုထူရနဲ့ရှင်နေလို့တော့မဟုတ်ဘူးလေဒီမှာကိုမထူရင်တော့သူသိမဲ့နေတာရှိတယ်လို့ပြောလို့ရတယ်ကိုမထူလဲသူများထူခြင်းတော့ထူမှာပေါ့သူများမထူဘူးကိုယ်နဲ့ထူလိုက်ထူဖို့ရတဲ့ကိုကြည့်တယ်ကိုထူလိုက်တယ်ဆိုတော့သူတော့ရှင်သွားမှာပေါ့သူရှင်သွားရင်ဒါလောကကိုပြည့်စုံလိုက်တာသူကသူဒီသားရဲ့သူ့လောက်အားရကိုမမြတော့ဘူးဆိုတော့အဲသူကနေသူကနေပြီးတော့ကိုထူလိုက်တဲ့အတွက်ကိုပူညီလိုက်တဲ့အတွက်သူအသက်ရှင်သွားအသက်ရှင်သွားပြီဆိုရင်သူတော့လုတ်တယ်လို့ပါပေါ့ပါဘုရားလုတ်တယ်လုတ်တယ်ဆိုရင်အဲ့ဒီအလုတ်တယ်သူလုတ်တဲ့အလုတ်တယ်ရဲ့အကျိုးတွေကိုလောကမှာခံစားရဘူးခံစားရပါဘူးဘယ်လိုတော့ဟုတ်တော့တကယ်တော့ဒီကူကိုကိုကနေပြီးတော့သူလဲကြတယ်လက်ကြနေတာတွေ့ရတာနဲ့လက်ကြတာတီလောက်တယ်ပေါ့နော်လက်ကြနေတာတီတူမှာငါတီတော့မဟုတ်ဘူးသူပြစ်ထားခဲ့မယ်ပါတော့ကြာပြစ်ထားခဲ့မယ်ဆိုရင်လောကရှုံးတယ်ဟုတ်လားသူတီသွားတာလောကဘယ်လိုရှုံးတယ်လဲဘယ်လိုပြီးရပါပေါ့နော်သူ့ကိုလောကအထယ်ရက်တဲ့လူတွေကအထယ်ရက်ပြီးတော့သူ့ကိုအဝတ်ပေးတယ်နော်အစာစိုက်တဲ့လူတွေကလည်းပဲဒီညွတ်တွေရောသံသမားတွေရောအားလိုက်တဲ့လူတွေကလည်းပဲအဲ့ဒီသူတို့စိုက်တဲ့ဆံသမားတွေနဲ့ညီရွတ်တွေသူမသားဘူးလားသားပါပါသားတယ်နော်သူကြွေးတာသူတော့အဲ့ဒီလိုပဲသူ့အစာတွေလည်းကြွေးတယ်အဲ့ထယ်တွေလည်းရက်ပြီးတယ်သူအိမ်ထဲရနေနေဖို့ရတယ်အိမ်ထောက်တတ်တဲ့လူတွေကလည်းသူ့အိမ်ထောက်ကိုပေးဘူးလားပေးတယ်နော်အဲ့ပေးရတာတော့လောကကသူ့ကူညီရတယ်သူပြူထားဘူးလားပြူထားတယ်ဆိုရင်သူ့အပြည့်အဲ့လိုလားရတာလားဘာမှပြန်ပေးမပေးနိုင်တော့ပြီးတော့ပါဟုတ်တော့အဲ့ဒီလူသုံးထားတဲ့အရာတွေကဘာမှပြန်မထွက်လာတော့တဲ့အဲရောက်တော့တော့ကမကျုံဘူးကျုံနေဟုတ်နော်ခလေးကိုနှစ်ပါးတိုင်နာမှတ်လို့ပဲလို့ဆိုပါလေလို့ဟုတ်လားအဲ့လိုဆိုတော့သူနေတော့ပဲနေတာရှိတော့ပြန်ရမှာပဲကဲနေနေနေတာရှိမော်လေးကဲနေနေနေတာမရှိတော့ဘူးဟုတ်တော့အဲ့လိုပေါ့နော်အဲ့လိုဆိုတော့မကယ်ပဲနေရှုံးတော့ကရှုံးလောကရှုံးတာဆိုတော့ကိုကလောကသားမဟုတ်ဘူး။ကိုကလောကသားဆိုတော့လောကရှုံးတာကိုရှုံးတာ။ပြန်ပါခင်ဗျာ။ကိုဖွဲ့စည်းရှုံးတာဟာအဖွဲ့စည်းဝင်ဖြစ်တဲ့ကိုလည်းရှုံးတာလို့ပြောပါမှာနော်။အဲ့လိုမျိုးလို့ပြောတာ။အသိရှိရပဲဗျာနော်။အဲ့လိုမျိုးလို့မရှုံးအောင်အတွက်ဌာနပြုတယ်၊ဒီလဆောက်တည်တယ်၊ဘာဝနာပွားတယ်ဟုတ်နော်။အဲ့မရှုံးအောင်နေမကြဘဲနဲ့လောကကောင်းသွားအောင်ဒီလောကထဲမှာကိုယ်လည်းပါတာဆိုလောကကောင်းသွားရင်ကိုယ်လည်းမကောင်းဘူးလားကောင်းပါတယ်ကိုယ်လည်းလောကသားဆိုတော့ကိုယ်လည်းကောင်းတာပေါ့နော်အဲလိုဆိုတော့လေလောကထဲမှာမကျုံအောင်လောကထဲမှာမျက်ကအောင်ဒီကိုပေါ်ကူညီရမယ်အခုဒီထိုက်တဲ့ဟာပေါ့ဗျာနော်ဒီကိုလေးစားရမယ်လေးစားရင်ဒီကိုလည်းပို့ပြီးတော့လက်ကတက်ပြီးတော့ပို့ထိုးလာမှာပေါ့လားအဲလိုထိုးလာလို့ရှိရင်လောကရှုံးတာပဲနော်အဲအဲ့လိုပဲတကယ်လို့ကောင်းစားသွားတယ်ဒီကိုအခုညီလိုက်တဲ့အတွက်ဒီကိုကောင်းစားသွားတယ်လောကလည်းမြင့်မြတ်သွားတယ်မြတ်သွားတယ်ပေါ့နော်လောကမြတ်သွားတဲ့ခါကျလောကကိုတော်ကားကြီးဘာတွေမကားတော့ဘူးဆိုတော့လောကကောင်းသွားတာပေါ့နော်အဲ့လိုမြတ်သွားတဲ့ခါကိုယ်လည်းလောကသားဖြစ်တော့ကိုယ်လည်းမြတ်သွားတာပေါ့နော်ညရတာပေါ့နော်အဲ့တော့အဲ့လောကကတော့မြင်းကိုမြင်ရမယ်အဲ့လောကအမြင်မရှိဘူးလို့ဆိုရင်ကတော့ဒီကဘာမှမလုပ်ရဘူးပြောပါတော့မြင်းအမြင်မရှိတယ်ပြောပါမှာပေါ့နော်လောကအမြင်မရှိရင်လောကပြည့်အမြင်လောကပြည့်အမြင်ပဲမြင်တာပေါ့နော်အဲအဲ့လိုမျိုးလို့ဆိုတော့လောကပြည့်အမြင်ထဲမှာကိုယ်လည်းပါနေတဲ့ခါကျကိုယ်လည်းလောကကိုဖြစ်နေတယ်မှာပါပါနေတာပေါ့ဗျာနော်ဘာတေယုတ်ကြီးကဒုက္ခုံလေးတစ်ခုကိုပြောတော်တယ်ပေါ့နော်
ညစ်နေကြတာလည်းတစ်လေးတော့ကြားပဲတယ်မြို့လည်းမသိတော့ဒီကိတော့မဟုတ်ဘူးလို့ထင်တယ်ကလေးလေးတယောက်ကလမ်းပေါ်မှာလဲကြတယ်အဲကလေးလေးတော့ငယ်သေးတယ်ဆိုတော့သွားတိုင်းတော့တော့ချိန်တော့ပြီမြို့သူကြီးတယောက်ကအဲ့ကလေးနားနေပြီးတော့ဖြတ်ပြီးတော့သွားတယ်သုံးတော့အဲအဲ့ဒါရေဓာတ်ပုံရလဲဘူးဓာတ်ပုံရလဲတော့ပြီးရောဒါအဲလိုက်မတင်လိုက်တဲ့ခါကျပြီးကြတော့အမေဒီပြီးပါလဲနေလာပါလားမိတ်လာပါလားဘောဒီကလေးလေးကိုချော့တာတွေတို့ထူတာတွေတို့မလို့ရုံတော့သာသုံးတော့လက်တော့မကြည့်ဘူးသူကတော့တော့သွားတော့တော့အားလဲရန်ကုန်လည်းမရှိနိုင်ဘူးလို့ပြောထားဘူးကြာတော့မန္တလေးလည်းမရှိနိုင်ဘူးလို့ပြောနိုင်ဘူးတော့အဲရှိရင်မတော့လဲရှိမှာပေါ့တော့အဲတရားတော့အေးသေးသေးလို့ဆိုတော့အာသူကနဲ့သူကပူပန်လို့ပြီးတော့နေရတဲ့အနေအထားမရှိတာလေဆိုတော့ကလေးလေးလဲကြတယ်ဆိုတော့ဒါလည်းသူ့ဘောမှာဆိုရင်တော့သူရမှာပဲနော်တကယ်လို့သူကလက်ကမထူအားဘူးမထူနိုင်ဘူးဆိုတော့မှကလေးအားထားထားထားပါလေဆိုတော့ဒီပေါ့ဘာကျေသိအားကကနေပြီးတော့အားပေးလိုက်ကလေးလေးလည်းအားရှိလာပြီးတော့သူကသူထလာတယ်ဘာလို့လဲကျုံတာပဲမဟုတ်လားကဲပါဇက်နဲ့လဲသူကူညီတယ်လက်နဲ့ပြပြကူညီမယ်ဟုတ်တယ်လားနော်ဘို့ဘို့မျက်နှာအနေထားနဲ့တခါလေးအဘောနော်အဲဒီလိုမျိုးလို့ဘာပြီးမှဆိုရင်ကြည်တတ်ကြတယ်လို့ပြောကြပါဘူးတယုတ်ပြည်လည်းကြည်တတ်ကြတဲ့ပုံရှိပါတယ်သူ့ကိုမြင့်တင်ကြတာကိုကြည်ရတယ်တော့ဟောသူ့ဒါတယုတ်ပြည်လည်းကြည်တတ်ခဲ့တာနဲ့မကြည်လို့အလိုရိုက်တိုင်းနဲ့သူဆိုပြီးတော့မြင့်တင်ကြတာပေါ့နော်သူ့ရကိုကြီးပြရတယ်လို့ထင်တယ်ဗျာအဲ့ဒီပိုင်းတည်းအသေးချာတော့နောက်ပိုင်းအောင်ပြရတယ်ပေါ့နော်ဒီမျိုးသူမျိုးပေါ့နဲ့ဒီလိုလုပ်ရမလားအဲ့လိုပေါ့ကြရဥရေဒီနေရာတော့မလုပ်ရဘူးလို့ရှိခဲ့ကြတာ။အဲတော်တော်လေးချလို့ရမှာမဟုတ်ဘူးပေါ့နော်။အချုပ်ချတာမျိုးလုပ်တယ်လို့ပြောရတယ်။ကဲတခြားတခြားစီရောက်သွားတာများပါပြီ။ပြောရသူတယ်။သူတို့ဥပါဒနဲ့ခန္ဓာကိုမသိဘူးလို့ဆိုရတယ်ပြောတာပါဗျာနော်။ဥပါဒနဲ့ခန္ဓာဘာလို့မသိတာလို့ဒီတော့ဘယ်ဒုက္ခဖြစ်သွားလဲဆိုတော့မသိတာလို့ပြောကြပါဘူး။ဘာလို့ဆိုတော့သူတို့ကဒီဒုက္ခကိုမှမသိတော့တာဘူးဗျာ။သူတို့ကပြီးတမှာရောက်သွားပြီဆိုတော့ဒုက္ခမသိတော့ဘူး။ဒုက္ခမကြည့်တော့သူကလောကီခန္ဓာအကုန်လုံးကဒုက္ခလို့ပြောတော့တယ်။အဲလိုဆိုတော့လည်းအကုန်လုံးစိတ်တွေကလည်းပဲကာမစိတ်တွေဆိုရင်လောကီပဲ၊ယူပစိတ်တွေကာမအာယုန်နေမြင်ပြီးဖြစ်တဲ့စိတ်တွေရဲ့၊ကြိုက်တဲ့စိတ်ဖြစ်ဖြစ်၊မကြိုက်တဲ့စိတ်ဖြစ်ဖြစ်ဒီတိုင်းပဲကာမစိတ်ဖြစ်ဖြစ်ဆိုတာဒုက္ခ။ကာမစိတ်ဖြစ်ပြီးတွေ၊ကာမအာယုန်ကိုကြည့်ပြီးဖြစ်ပြီးတွေတော့ဒုက္ခပဲ။ယူပအာယုန်ကိုကြည့်ပြီးဖြစ်ပြီးတွေဒုက္ခပဲ။အဲအိုက်ပအာယုန်ကြည့်ပြီးဖြစ်ပြီးဖြစ်တဲ့စိတ်ဆိုလည်းဒုက္ခပဲ။အော်သူကဘယ်ဟာမှန်တယ်ဘယ်ဟာမှန်မဟုတ်ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးမသိဘူးရတော့အဲ့တော့ကာမယူပါအာယူပါစိတ်တွေဒုက္ခတွေပဲဟုတ်တော့နော်အဲ့ဒီနေရှင်တဲ့စိတ်တွေစိတ်တွေဆိုတဲ့ဒုက္ခတွေပဲအဲ့ဒီနေအတူတူပြရတဲ့ရုပ်တွေတွေလည်းဒုက္ခတွေပဲဟောအဲ့ဒီဖြစ်တော့တာအဲ့တော့ရုပ်တွေရောစိတ်တွေရောစိတ်တွေရောအားလည်းပဲတော်ပြမဒုက္ခလို့ဟောဒီလိုပြောတယ်ဒုက္ခမဟုတ်တာကြီးဒုက္ခလို့တကယ်တည်းကတော့ဒုက္ခဆိုတာဘာလဲလို့ဆိုတော့ဟောပဋိစ္စသမုပ္ပါဒ်ပြောတာပဋိစ္စသမုပ္ပါဒ်ကိုလည်းပဲခိကကလေးကပဋိစ္စသမုပ္ပါဒ်လို့ယူခဲ့လို့ပြောတာပဋိစ္စဆိုတာအစွဲပြုပြီးတော့သမုပ္ပါဒ်ဆိုတာဖြစ်တယ်ပဋိစ္စဆိုတဲ့စကားကအစွဲပြုတယ်သမုပ္ပါဒ်ဆိုတာဖြစ်တယ်ဆိုတာဘာဖြစ်တာလို့မပါဘူးအစွဲပြုလို့မပါဘူးဟုတ်တော့အဲ့တော့ပဋိစ္စသမုပ္ပါဒ်ဆိုတာကဒိဋ္ဌာအစွဲပြုပြီးတော့သဘောပါဒါဖြစ်တယ်။ဘာဟုအစွဲပြုပြီးတော့ဘာတွေဖြစ်တာ။ဘာဟုရတော့ဘာဟုအစွဲပြုပြီးဘာဟုဖြစ်တာလို့မပါတဲ့ခါကျတော့အဲအကုန်လုံးဘယ်ဟာမှကိုမသိတာဖြစ်တယ်။တကယ်တော့သူလည်းပဲဒုက္ခကိုအစွဲပြုတာ။ဒုက္ခကိုအစွဲပြုပြီးတော့ဩဒုက္ခပဲဖြစ်တာ။ဩအဲ့ဒါကိုမြတ်စွာဘုရားဟောတာ။ဘယ်လိုဒုက္ခကိုအစွဲပြုပြီးဒုက္ခကိုကြည့်ကြပါတော့ကျုပ်တို့ခင်ဗျားတို့အကျက်နေရတယ်ပြောခဲ့တယ်ကွာအကျက်နေဘာပြောသလဲလို့ဆိုတော့ကျွန်တော်ဒုက္ခကိုပြောတာဒုက္ခကိုဘယ်လိုပြောလဲဆိုတော့အာလောကကိုမသိတာလောကကိုမသိတာအဝိဇ္ဇာပဲပြောခဲ့ဘူးလားအဝိဇ္ဇာဆိုတာမသိဘူးမသိဘူးဘာမသိတာလို့ဆိုရင်လောကကိုလောကဆိုတာကျုပ်တို့ရဲ့ယက်တီနေရတဲ့ကတော့ငယ်တော့မြမပြည်သားလို့ကိုယ့်ကိုသိရတာမသိပါဘူးသိဘူးနော်ပေါ်ကလေးဥစ္စာကြီးပဲကိုယ့်ဒီသားလို့သာသိရတယ်နော်အဲ့ဘာလို့ကိုယ့်ကဒီရွာသားစေတော့ပါပဲအာဒီရွာသားလို့တော့မှငယ်တော့သိမှာမဟုတ်ပြန်နော်
ီအိမ်သူ့အိမ်ကသူပြီးမှာတော့သူ့ရွာတောင်ပြီးမှာမဟုတ်သေးဘူးနော်သူ့အိမ်တော့မှလည်းပြီးတဲ့ငယ်ငယ်လေးပါဆိုတော့သူ့အိမ်သားလို့ပြောတော့ပြီးမှာမဟုတ်ဘူးနော်သူ့ကိုယ်ပဲသူပြီးမှာနော်ဆင်ပါဘူးသူ့ရဲ့ဘာလို့ဘာလို့သူ့ရဲ့ဘာလို့ပြီးရဲ့ဘာလို့နေတာဖြစ်နေမှာနော်ဒါသေးသေးကဒါမင်းမင်းကသူ့ကိုခေါ်လိုက်ပြီးမင်းခေါ်လိုက်တာသူ့ကိုခေါ်လိုက်ငါမှခေါ်လိုက်နဲ့အဲ့လိုမျိုးလို့တည်ကြပေးပြီးမှာအဲ့ဒါရည်သူ့ညာလေဒီအိတာဆိုလည်းဒီအိတာကိုပြီးသွားတော့လားအဲ့ဒါလိုပဲဒီကိုကိုကိုဒီသားသူ့ရဲ့အိမ်သားလို့တော့မှလည်းမသိဘူးယူဝါသားဘယ်ယူဝါသားလို့လည်းမသိဘူးဘယ်မျိုးနေသားလို့လည်းမသိဘူးဘယ်တိုင်းသားဆိုလည်းမသိပါဘူးကွာနော်နောက်တစ်ခါဘယ်နိုင်ငံသားဆိုတော့ဝေးရဖို့ပြီးပါဗျာနော်အဲ့လိုဆိုရင်တော့ဘယ်ဖွဲ့သားကြတော့ကိုတော်မသိတော့လို့ပြောရတယ်လူသားတော့သူ့ဖွဲ့စည်းမသိတာကြောင့်သူကပြောတယ်ပြန်တော့အဲဘယ်လူဖွဲ့စည်းမသိတဲ့ကြလူတို့ကလူဖွဲ့စည်းသားဟာလို့သိပြီဖွဲ့စည်းသားဟာလို့မသိတဲ့ကြတော့လူဖွဲ့စည်းပါဘယ်လိုစည်းကမ်းနဲ့ဖွဲ့စည်းတာတုံးလို့ကြောင့်ဝေယဘူးကြီးရကျွတ်မြန်မာပြည်သားလို့သိတာတော့ကျွန်တော်ပြဘယ်လိုဖွဲ့စည်းထားလို့လဲမသိကြဘူးခင်ဗျာအဲမသိလို့ဒါလည်းကျွတ်ဥပ္ပယအွန်လိုင်းတို့ကနေပြီးတော့အခုဒီအနေရီပြတယ်အနာဟုတ်တဲ့အနာသိတဲ့ခါမှာသမတာကိုသူဖတ်မှတ်ခင်ရှိသူရဲ့ဒီမြန်မာနိုင်ငံလူအဖွဲ့ဒီမြန်မာနိုင်ငံအဖွဲ့ဒီရဲ့ခြေကစီးနေတဲ့မှာတော့သမတာကိုထိတတ်ကဖတ်မှတ်ရှိသမတာကိုရေတတ်ကလည်းဖတ်မှတ်ရှိဘူးသမတာကိုအေးအေးယူခြင်းရွတ်တော်ပြည်သူတွေရွေးချယ်ထားတဲ့အမှုတွေရရနေပြောအာပြည်သူရဲ့အပြစ်ရှိတယ်လို့ဆိုတဲ့အကြောင်းကိုဟုတ်ကြကြပါတော့သုံးရတဲ့အခါမှာအဲမဲတဝက်လောက်ကသုံးပုံသုံးပုံနှစ်ပုံလောက်ကနေပြီးတော့သူပြီးရှိတာဟုတ်တယ်လို့ပဲပြောလိုက်တယ်တော့ဒါသုံးပုံနှစ်ပုံလောက်ကပေါ့ဆိုတော့အဲ့ဒီတော့တော့မသိဘူးတော့အဲတဝက်လောက်လည်းဖြစ်ဖြစ်ပါတော့အဲ့ဒါနေမဲပြောလိုက်ပြီးမှာဒါပြီးရှိတယ်ဟုတ်ကဲ့အဲ့လိုစင်တော့ပြီးရှိတယ်ဆိုရင်ရေးယူတော့ဆိုတော့တရားရေးနဲ့ရေးယူတယ်တရားရေးနဲ့ရေးယူရတယ်ရေးရတယ်ပြေးကြတာနော်ခုကတကယ်တော့စီးပြင်းကကျုပ်တို့ရဲ့မြန်မာနိုင်ငံရဲ့အခြေခံစီးပြင်းကအဲ့ဒီလိုပြောနေတယ်အခြေခံစီးပြင်းကိုသူတို့ကလည်းပဲပုံမှန်တိမတိမနိုင်တာအဲ့တော့သူတို့စစ်တပ်ကနေသွားဖားလိုက်တယ်ဟောဖားလိုက်တဲ့အခါအခြေခံဥပဒေကိုထုတ်ပေါက်သွားပြီပြောကြတယ်နော်ထုတ်ပေါက်သွားပြီဆိုရင်ဘာလို့ထုတ်ပေါက်တာလဲအတိလို့ထုတ်ပေါက်တာပေါ့အဲ့ငရုစစ်တပ်ကဒီအခြေခံဥပဒေထက်ထက်ကရှိတယ်ကွာဟောသူတို့ကနေတော့တက်ပြီကွာအလုပ်ကြတာရှိတယ်အဲဒီကဥတွေတော့မှာဒီမြန်မာနိုင်ငံကတိတက်ကဆောက်ရအောင်လို့ပြောလို့ပါတယ်ဆောက်ရပါဗျာဆောက်ရတယ်ဆိုတော့တခြားလူတော့ဆောက်ရဒီပြည်နေတိုင်းကတော့နိုင်တာပြီးဆောက်ရအောင်နော်ဟောဒီဘိုင်းတွေကိုသူကြည့်မအောင်မသိတော့ဘူးတခြားလူလုံးချင်တာအရာသူတို့လုံးလိုက်တော့မသိလို့ဒီပြည်မသိလို့သွားနေပြီးတော့လုံးတာပေါ့နော်ဒီပြည်မသိလို့လုံးတာပြောလို့ပဲသူတို့လူပြည်မသိဘူးလို့ဆိုတဲ့ဟာကတော့ဒီပြင်းပဲဒီမှာတော့လူဖွဲ့ဒီမှာမသိတာဆိုတော့ဖွဲ့စည်းမသိတော့ဒီပြင်းရှိမှမသိဒီပြင်းရှိမှမသိတော့မျိုးတော့နေပြီးတော့အဲကိုကောင်းမဲ့ထင်တဲ့ဟာကိုကိုထိုးမဲ့ထင်တဲ့ဟာကိုကယ်ရှားပုံညာဥပမာလည်းတို့လည်းပဲတို့ထိုးမဲ့ထင်တဲ့ဟာကယ်ရှားတဲ့အနေနဲ့သိတာဗျာတို့ကောင်းမဲ့ထင်တဲ့ဟာထောင်ရက်တဲ့အနေနဲ့သိတာဗျာဒီသမတာကိုဖမ်းရတာပေါ့နော်ကဲဒါဆိုရင်တော့သူကတော့ဒီပြင်းတော့ဖောက်ပြောကြလို့ဆိုတော့အဒီပြင်းဖောက်တာပြီဆိုရက်တက်မှာတော့ပဲ။ဟိုဒီပြင်းဖောက်တာကိုမကန်နိုင်တဲ့သူတွေကနေပြီးတော့အာသူ့ရေးသူ့ရေးနဲ့ဖြစ်လာပဲ။ဖြစ်လာတဲ့အခါကျသူတို့ကလည်းပဲသူတို့လုပ်တဲ့ဟာကိုကန့်ကွက်တဲ့သူကတနေကလုံးမဟုတ်ပါဘူး။တယောက်တယောက်ပါအဲဒီလူလေးတွေကသူတို့ခံရတဲ့သူတွေကမြောက်ပြီးတဲ့မြောက်ပြီးခံရတဲ့သူတွေကပဲပြောနေတာပါသူတို့ကအဲ့လိုတိပြီးကလားအဲ့လိုပြောတဲ့သူတွေနောက်ကိုမလိုက်ဝအောင်ချောက်လိုက်တဲ့အနေနဲ့ဒါနဲ့ဒီဖောက်လုံးဝတားပါဗျာတားလို့လည်းမရဘူးကဲဒီနေ့တကယ်ပြစ်သွားတယ်တကယ်ပြစ်တော့တာပေါ့နော်တကယ်ပြစ်တော့လည်းပဲခံရတာများလာတဲ့ခါကျတော့ကဲအဲမင်းတို့ခင်ပေးလို့ဆိုတာခင်မပေးဘူးတော့ဒါပဲနဲ့ခင်မပေးအောင်တော့တို့တော့စနေနေ့ပြစ်တတ်တယ်ဆိုတော့တို့ကတော့ဒါလက်လျှော့ပြလိုက်လို့ပြစ်ဘူးတို့လည်းပဲမင်းတို့တနေ့နဲ့ပြန်ပြစ်ပါဖြစ်ပါဆိုပြီးကလာစနေ့ချာချာတယ်လုံးတစ်ခါတည်းတူပြီးတစ်ခါတည်းတင်ပြကြတာပေါ့နော်ဟောပြကြရင်ကနေပြီးတော့ကလည်းပ
ိုးပူပြီးပြစ်လာတကယ်လည်းပိုးပူပြီးတကယ်လည်းပြစ်နေအောင်ပဲလုံရင်းလုံရင်းနေပဲနောက်ဆုံးမိကြတော့ဟောသူတို့အတွက်အကြီးကျယ်ရသည်ဖြစ်သွားတယ်ဒါရောက်တာပေါ့နော်ဒါတွေဟာဒုက္ခတွေပေါ့နော်အားဖြစ်တဲ့ဒုက္ခတွေဆိုတော့သူတို့ရဲ့အစွဲရတယ်ဖြစ်တဲ့ဒုက္ခလို့ပြောကြပါလို့နော်အပဋိစ္စသမုပ္ပါဒဟုတ်တယ်သမုပ္ပါဒဆိုတာဖြစ်တယ်ဒုက္ခဖြစ်တာကိုသမုပ္ပါဒလို့ပြောတယ်နော်တကယ်တော့ပဋိစ္စသမုပ္ပါဒပဋိစ္စသမုပ္ပါဒဆိုတာဘာလို့ဆိုဒုက္ခပဋိစ္စသမုပ္ပါဒလို့ပြောတယ်နော်ဒုက္ခလို့ဆိုတဲ့စကားကိုရှေ့ကပဋိခေပဋိစ္စသမုပ္ပါဒလို့ပြောလိုက်တာနော်အဲဒါပြောစဏိရောဓပဋိစ္စသမုပ္ပါဒမှာမဟုတ်တာနော်ဒုက္ခပဋိစ္စသမုပ္ပါဒပဲနော်ဒုက္ခပဋိစ္စသမုပ္ပါဒဖြစ်တဲ့အတွက်ဒုက္ခလည်းမထည့်ခဲ့တယ်ပဋိစ္စသမုပ္ပါဒဆိုရင်တော့အကုန်လုံးအတကရဲအသွေးပြူပြူဖြစ်တာလို့ပြောပါပေါ့နော်ဥပါဒုကျုပ်တို့အခုလမ်းသွားတတ်တယ်လမ်းသွားတတ်တာလည်းအသွေးနဲ့သွားတတ်တာပဲဗျာနော်အဲကျုပ်တို့သမီးသားတတ်တယ်သမီးနဲ့သားတတ်တာပဲဗျာနော်ဥဝတ်တတ်တယ်အသွေးနဲ့ဝတ်တတ်တာပဲဟုတ်တယ်စကားပြောတတ်တယ်အသွေးနဲ့စကားပြောတတ်တာပဲကျုပ်တို့လုံးတတ်တာမှညာအသွေးနဲ့ရည်တယ်လို့ပြောကြတယ်ဘာအသွေးလုံးလို့မေးလို့ရှိရင်ကျုပ်တို့ဟုတ်တော့တယ်မှာမရှိရတယ်တို့တော့ကျေကိုအဲလှုပ်တဲ့လှုပ်ရကံဝင်သွားတဲ့အခါရှိသွားဘူးလားကျွတ်တော့တော့ထဲကိုကျွဲသွားတော့အဲကျွဲသွားတဲ့အခါကျဟာဝဲတဲ့ကျွတ်တို့ရဲ့အုံတော့ကဟာဝဲလို့ပြောအဲဒီဟာဝဲတဲ့ကိုဟာဝဲမတွေ့မဲနဲ့ကတော့ဘာလို့လှုပ်တယ်ဟာဝဲမဝင်မဲနဲ့ဘာမှလှုပ်တတ်ဘူးဟာဝဲဝင်မှပဲဟာဝဲဝင်နေအောင်ပြီးတော့လှုပ်တတ်တာပဲဗျာတော့ဘာဝါငယ်လို့ပဲသိချက်တာတော့အဲ့ဒီချက်ဘာကိုပြီးနေတာကိုကြရတယ်မြေမြေချက်တောင်းနေပြီးတော့တယ်သူပြောပါတာเนาะဘာလို့လို့ဆိုတော့ဝက်ချက်သာရှိနေဆိုတော့ဝဲရဝင်နေသူပြောတော့အဲ့လိုဲစားကြတောက်ကြတယ်ဆိုတော့ဒီကတည်းကကြတော့ဒါဖန်တီးချင်နေတော့เนาะဒါဆိုဝဲဝင်နေသူပြောတော့ဝဲရှိပါလို့เนาะအဲ့ဒါလိုပဲအဲအဲ့ရာတွေလည်းပဲအစွဲတွေပဲတော့ဖြစ်တယ်ဟုတ်တော့ကဲမဟုတ်တာတွေကိုလည်းပဲသိသားနေပြီးတော့လုပ်ပြီးပါတယ်မဟုတ်တာတွေလည်းပြောပြီးပါတယ်ဟုတ်တာပြောတာလောက်တာတွေလည်းဟုတ်တော့တယ်အတွေ့ဖြစ်နေမွေးမိဘူးလားဗျာဝင်တာပဲအဲ့ဒါလည်းပဲဟောဝဲပဲဗျာနော်အဲဟုတ်တာလောက်တော့လည်းပဲဟုတ်တော့တယ်ဝင်တာပဲဟုတ်တော့တယ်ကိုမရှိရနေပြီရှိရဖြစ်ဖြစ်ဘာသာဝင်တော့ဆိုဟောဝဲပဲဆိုဗျာနော်ကဲဒါပြည့်ဟုတ်တာကတော့ဆွဲမဟုတ်ဘူးဆွဲလို့မပြောဘူးလားမဟုတ်တာကြမှာဆွဲလို့ပြောရသလားလို့ဆိုတော့မဟုတ်တာမှာဆွဲလို့ပြောတာရှိရဲ့အကြောင်းကမဟုတ်တာကဟုတ်တော့ဟုတ်တာကတော့တကယ်ရှိတယ်အပြည့်အဝတကယ်ရှိတယ်ဘုရားတို့ကကျွတ်တော့ဟိချက်တတ်တယ်လို့ဆိုချင်ရင်ဟိချက်တတ်တာကအပြည့်အဝတကယ်ပြလို့ရတယ်ဗျာနော်အဲလို့ဆိုတော့လည်းပဲတကယ်လည်းပဲအကျိုးလေးရှိတယ်ဗျာလေးဖြစ်တယ်အဲ့ဒါကိုဆွဲလို့ပြောအောင်ကြားလို့ပဲပြောရတယ်နော်စကားပြောတတ်တယ်လမ်းသွားတတ်တယ်ငါတရုပ်မဟုတ်တဲ့တွေတရုပ်စကားမတတ်ဘူးတွေတရုပ်စကားသင်လိုက်ဟောငါတရုပ်စကားတတ်တယ်ဟုတ်တယ်နော်အာကကြပါမဟုတ်တဲ့အတွက်ဒီပန်စကားမပြောတတ်ဘူးပဲဒီပန်စကားကိုတင်လိုက်သူတင်လိုက်တဲ့အတွက်အဲ့ဒီပန်စကားတွေကဟုတ်တော့တယ်ကိုဆွဲသွားတယ်သူဒီပန်စကားတတ်တယ်လို့ပြောမှဖြစ်ဘူးလားဗျာဒါလည်းအဆွဲဟုတ်တယ်အဆွဲပြီးရင်အဲ့ဒီပန်စကားကတကယ်ပြင်းပြမှာတကယ်မရှိဘူးလားဟောတကယ်ရှိတာဆိုတဲ့ကြတကယ်ရှိတဲ့ဟာကိုသိတာဖြစ်တယ်ပဲဟုတ်တော့တယ်ဆွဲပြီးမှသိရတာဖြစ်ပေမဲ့ဒါဆွဲလို့ပြောနေကိုယ်တော့တဲ့အမြင်မဲ့မှာမရှိပဲနဲ့ကိုယ်တော့တဲ့ရှိတယ်လို့မှတ်ထားတာမျိုးကြတော့တော့တွေ့လို့ရပါမယ်ပေါ့နော်ဟောအဲ့ဒါဆိုတာမရှိပဲနဲ့တွေ့နေတဲ့ဟာကိုပြောတာပဲလို့ပြောရမှာပေါ့နော်သူ့တို့ဝတ်တွေမှာအယောင်နေရှိတယ်တွေ့နေတာပဲနော်တွေ့နေပြီဘာတွေတွေ့နေတယ်ဘာတွေတွေ့နေတယ်လို့ပြောသေးလားပြောပါဦးပြောတော့သူ့တို့ရဲ့ဒီအခုရောအခုကိုတခြားတဲ့သူတို့ကအဲဒီတစ်ခုကဒီလိုကြပြီးကြလားဟုတ်ကဲ့နော်ဘာမပြောပြန်ပြောလဲလို့မပြောပြန်ဖြစ်တဲ့အကြီးကြီးကသုံးပြီးသားချွတ်လို့မရဘူးကွ။အာဒါကဆွဲသွားတာဟာသုံးသွားတာဟာပြောရပါဘူးလား။ပြောရပါရဲ့။သူတို့ကကိုလုထားတာမဟုတ်တဲ့အရာကြီးပေါ့လား။အဲအဲအဲ့လိုမျိုးကြပါဆွဲတယ်၊စက်သွုံးတယ်၊စက်တယ်လို့သူပြောတာပေါ့နော်။အေးတခြားတခြားအပြာလုထားကိုလုတတ်သွားတာဟာဒါလည်းပဲဆွဲတာပဲဟုတ်နော်။အဲ့လက်သမားလုထားလဲလုတတ်သွားတာဟာဆွဲတာသွဲပါလုတ်တတ်တာသွဲတာကိုအဲစကားလုံးလေးဒီလိုနဲ့ပြောမယ်တတ်သွဲတယ်တတ်သွဲမယ်တတ်တယ်လို့ပြောတာတတ်တယ်လို့ဆိုတာဟာတကယ်ကိုလုတ်တတ်သွားတာကိုတတ်တယ်ပြောတာဘာမှမတတ်ဆိုတဲ့စကားတွေကတော့သွားတတ်တယ်စားတတ်တယ်သ
ငါပြောတတ်တယ်အိတ်တတ်တယ်အစရှိတယ်ပေါ့နော်အဲတတ်ဆိုတာပါဆိုတော့သူ့ဒီမှာသူ့ဟောတော့ထဲမှာရောက်နေတယ်ကြီးပြောတယ်ပေါ့ပေါ့နော်အဲအဲ့ဒါဒါဖြစ်အဲ့ဒီဟာဆွဲနေလားဆိုတာတကယ်အရှိတွေတိုင်းပြောတတ်တယ်လုပ်တတ်တယ်စားတတ်တယ်ဆိုတဲ့ဟာတွေကတော့ဆွဲတာမဟုတ်ဘူးပြောဆွဲလို့မပေါ့အပြည့်အစုံတကယ်ရှိလို့မရတဲ့ဟာကပါလေဆွဲပေါ့အခုလေပြုတ်တော့ကလောကရဲ့ဒီကံကလနာကိုမသိဘူး။ဟုတ်ကဲ့ဒီကံကလနာကိုမသိတဲ့အတွက်ပြုလို့နေဘလို့ဖြစ်တာကိုလုပ်တယ်။ဘလို့ဖြစ်တာလုပ်တာဟုတ်တာလည်းမဟုတ်ဘူး။ဟုတ်တာလည်းမဟုတ်တာကိုလုပ်ပြီးလို့ပြည့်တော့လို့ကရက်ချင်ရပလိုက်မယ်၊ဆက်ချင်လည်းဆက်ပြလိုက်မယ်၊သိောက်ချင်လည်းတောက်ပြလိုက်မယ်။အဲဒါဆိုရင်တော့လည်းပဲဒါတွေကအစွဲတွေလို့ပြောကြတယ်နော်။တကယ်တမ်းကသိောက်ချင်ရှိတယ်။တကယ်တမ်းကလည်းရိုက်ကြလည်းမရှိဘူး။တကယ်တမ်းကတော့ဆဲကြလည်းမရှိဘူး။ဟုတ်တော့။ဟုတ်တဖက်သူဆဲလို့ရှိရင်ဘယ်လိုလဲ။ဟုတ်တော့အဲတပတ်သူရိုက်လို့ရှင်တယ်ဘယ်လိုမှပြည်လာချင်တပတ်သူကိုစိတ်ပေါက်ပြလိုက်တယ်ဘယ်လိုမှပြည်လာချင်ဟုတ်တော့တကယ်ဆိုတော့လူတယောက်ကအဲ့လိုမျိုးလို့စိတ်ပေါက်ခံမလို့လည်းမရှိဘူးရိုက်ခံမလို့လည်းမရှိဘူးထဲခံမလို့လည်းမရှိဘူးဒါပေမလို့ခုလက်အောက်ပါချင်တယ်သူထဲမှာကိုဖြစ်ပါသူရိုက်မှာကိုဖြစ်ပါသူစိတ်ပေါက်မှာကိုဖြစ်ပါတယ်သူကလည်းအဲ့လိုမြင်ရတာမဟုတ်လားဗျာဟောအဲ့လိုမြင်ရတဲ့ခါကျတော့ဘာကြီးရတဲ့ခါလဲခုဒီမှာကိုပြောသေးတာပြူတာအဲ့လိုဖြစ်လာပြီဆွဲသွားအဲ့ဒါဆိုဒါကြီးကသူ့ကောင်းသလားလို့ပြောတော့ဟောအဲမကောင်းဘူးဆိုတော့ဒုက္ခတွေဖြစ်ပြရောလို့ပြောကြတယ်နော်ဒီပဲဖြစ်တဲ့နေရာတိုင်းဖြစ်တာမဟုတ်ဘူးနဲ့လုတင်တာတိုင်းလုတာမဟုတ်ဘူးနဲ့လုတာအဲ့ဒါဖြစ်တဲ့အတွက်အဲ့ဒီလုတာတွေကကိုယ်ဆွဲသွားပြီနော်ဆွဲလို့ပြောတာနော်အဲတော့မြင်မြင်နဲ့တော့မြင်သားလဲနော်ကောက်တယ်နော်ကောက်တော့ကောက်မဲ့ပုံရှိတယ်ပြန်တော့မြင်သားလဲနော်အဲ့တော့မထဲနဲ့တော့ဖဲလဲဆဲမဲ့ပုံတော့ရှိတယ်ပြောကြတယ်နော်ရိုက်နေတော့သူများလည်းဟုတ်တော့ကျဲလေရိုက်မဲ့ပုံတော့ရှိနေသူများလည်းကြည့်ကြလည်းကြည့်ကြည့်ပြတော့ကျဲလေကကြီးဆိုတေးသေးဖြစ်တဲ့ဘဝကတော့မြတ်ကြီးလားလို့ပြောရဲ့ရိုက်ကြည့်ရိုက်ပါမယ်ဟုတ်တော့တော့ချင်းလည်းကောက်ပါပဲဗျာနော်အဲရိုက်တော့မသေးဘူးဆိုတော့အဲဒါလေးကချိန်နဲ့ကြောက်ကြတယ်အာရှိသေးတယ်အဲ့ဒါလေးလည်းပြောအောင်မယ်နော်မမင်းသားကရိုက်ခဲ့တာဒီရိုက်ခဲ့တာဗျာဘာဖြစ်တန်းဒီမှာသူတည်းရှိနေဦးပါဗျာဆော်ဝဲရှိနေဦးပါဗျာတော့အဲ့ဒီဆော်ဝဲလို့ဆိုတာဘာလို့ပြောရဲဆော်ဝဲဆိုတဲ့ဟာကိုအဲ့ဒီဆော်ဝဲကိုဘာလို့ပြောရမလဲအနုတရလို့ပြောပါဗျာဟုတ်ကဲ့နော်အဲ့ဒီအနုတရဆိုတာကပြုတ်တော့ငယ်ငယ်တော့ရိုက်ခဲ့တယ်ဆိုတာငယ်တော့ရိုက်ခဲ့တယ်ဆိုလို့ရှိရင်ရိုက်တာကရိုက်တဲ့ဆော်ဝဲကပြုတ်လို့တယ်မှာရှိတယ်အဲ့ရဲ့ဆော်ဝဲကဖြတ်မပြေမြက်ကိုပြတ်ဟုတ်နော်ဖြတ်တတ်တဲ့အဋ္ဌညာတရားတစ်ခုနဲ့ဖြတ်မှာပဲသူကပြတ်ပါလားအဲဖြတ်တတ်တဲ့အဋ္ဌညာတရားနဲ့မပြတ်သူမပြတ်ဘူးကွာသေးတောင်းမပြတ်ဘူးကွာတော့သေးပါတရားပါသွားမှာပဲလို့ပြောကြတယ်မပြတ်ရင်ဘယ်လိုဖြစ်သလဲအဲ့ဆော်ဝဲကဘယ်လိုနေလဲခဏမျက်စိရလဲအဲ့ဆော်ဝဲမျက်စိရှိခဏနားလဲအဲ့ဆော်ဝဲနားရှိဟုတ်ကဲ့အဲ့အဲ့ဆော်ဝဲဝင်နေပြီလို့ဆိုလို့ရှိရင်အဲ့ဒီရဲ့တကူလုံးပေါ့ဗျာမျက်စိတွေရောနားတွေရောကိုယ်တွေရောဘုန်းတော်တွေကြီးတို့ကပြောလို့တာပေါ့နော်တကယ်တော့အဲ့ဆော်ဝဲဝင်သွားပြီဆိုရင်အဲ့ဒါရှိနေတာဗျာအဲ့ရှိနေတာကိုသိပ္ပံဆရာတွေလည်းမတွေ့ဘူးမသိဘူးဗျာနော်ဒီသူများပြည်စည်းခိုးတယ်ဆိုလို့ရှိရင်ခိုးတယ်ဆိုတဲ့ဟာကဆွဲသွားတာပေါ့လားဗျာသူ့ဟာဗုဒ္ဓါကိုသူများဟာကိုသူသွားယူတယ်ဆိုတာတကယ်တော့အဟုတ်မဟုတ်ဘူးပေါ့နော်အဟုတ်မဟုတ်ပဲမလို့လေသူကလုတ်ပြီလို့ဆိုတော့လုတ်တဲ့အဲ့ဒီလုတ်တဲ့ဆော်ဝဲကသူကမဝင်နေဘူးလားဗျာဝင်ပြီဆိုရင်ကဲဆိုကြတော့လုံခဲ့တဲ့တရက်ကခိုးတယ်အခုသဘောမဟုတ်တော့ဘူးလားခိုးတယ်လုံခဲ့တဲ့တလခိုးတယ်မခိုးတာတလတောင်ကြာပြီအခုသဘောမဟုတ်တော့ဘူးလားဟုတ်တာပဲအဲလုံခဲ့တဲ့တနစ်ကသူခိုးတယ်အခုတနစ်တောင်ကြာသွားပြီဆိုသူသဘောမဟုတ်တော့ဘူးလို့ပြောရမလားပြောရမလားသခိုးတယ်ဟုတ်တယ်မလားနော်အဲ့လိုသခိုးကဆိုသူသခိုးကလက်ကခိုးတာငါလက်ကလည်းခိုးအောင်ကျောက်ကသွားသွားခုသွားလာသွားလို့တခုဖြစ်တာလားအဲ့လိုလည်းမဟုတ်ပါဘူးအဲ့လိုဆိုတော့လူမဘယ်ဟာလို့ကိုမထင်ရှားဘူးတခုဖြစ်နေတာကတခုဖြစ်နေပြောင်းလဲနေတာပြသမှာဆိုရင်ပြတရားကိုပြဖို့သူမသိဘူးဗျာတရားယုံနေတာမသိဘူးဗျာဟုတ်တော့ကျွန်တော်ပြည်စည်းကိုသူခိုးသွားပါတယ်လုံးခဲ့တဲ့ဒလားလောက်ကခိုးတာဟာသူဖြစ်ပါတယ်လုံးခဲ့တဲ့ဒနည်းလောက်ကခိုးတာဟာသူဖြစ်ပါတယ်နဲ့တိုက်ပြီးသူကြည့်တရားသူကြီးကဒီသူ့ကိုတခုလို့သိပါမလားဗျာဒီတော့တိောက်သူပဲလို့လို့ရတော့ဖြစ်ဖြစ်က
အဲ့မင်းကိုယ်တော်မင်းသက်တည်ပြသမှာသူဒီအဲဘယ်လိုလီပြမထုံးနဲ့အဲဆွဲဆိုတဲ့သူကိုသူခိုးတယ်ဆိုတဲ့အကြောင်းကိုသက်တည်ပြခိုင်းအဲ့လိုဘေးကချက်လက်တည်နဲ့ပဲညံ့တာဗျာတော့ပေါ်လည်းပဲသူသက်တည်ပြပြီးတာသူခိုးတဲ့အကြောင်းလေးတော့တကယ်ခါကလည်းညင်းတာပေါ့ဗျာသူတော့ညင်းတဲ့သက်တည်နဲ့အဲပြုတ်ပြုတ်တဲ့ထိုးပြုတ်တဲ့ဆွဲတဲ့သက်တည်ပေါ့ဗျာအဲ့ဒါတည်းဆိုဘုရားဘူပန်တယ်လေဒါပဲတရားသူယေရှုကတာဗျာတရားသူကြီးကဒီသက်တည်းသုံးပြချက်ရတာလေဒီလူကိုတဲ့ဘုံသုံးပြတာဗျာတော့အဲ့လိုသုံးပြလို့ရမှာပဲကိုယ့်ရဲ့အပြုပေးရမယ်ဟာကိုဒီပေးဘုံဆိုလို့ရှိရင်ကိုယ်တယ်လို့ဆိုရတူလည်းတွတ်ပေါ့ဗျာသူကတွတ်တာနဲ့အပြုပေးတာကိုတကယ်ကိုအမှန်ကန်တိုင်းတွတ်နေအောင်အမှန်ကန်တိုင်းအပြုပေးနေအောင်ဆိုရဲအဲ့ဒီသက်တည်းတွေကိုတစ်ဖက်ကပြောတဲ့သက်တည်းတွေကိုရှင်းပြီးတော့သူအဲခါရဲမရှာတာပေါ့နော်အဲ့ဒါလို့ရှာနိုင်တဲ့ပညာရပြုသူသင်ကြားလေ့လာထားတာကိုဒါလေ့လာထားခံရလို့သူတရားတူကြီးဖြစ်တယ်လို့ပြောကြတယ်ပေါ့ဗျာအဲ့လိုဆိုတော့သူကြည့်တကယ်ကိုမျက်စိနဲ့ကတော့မြင်တာမဟုတ်ဘူးဟုတ်တော့မျက်စိနဲ့မြင်တာမဟုတ်ဆိုကိုယ်ကလည်းရှိမှမရှိတော့ဘူးဆိုဘယ်မြင်မှာတော့ပေါ့ဗျာနော်ဒါပေမဲ့ဒီနေ့ကကိုယ်တယ်ဆိုရင်ဘယ်သူဒီမှာကိုယ်ရဲ့ပြည်ကြီးလည်းဘာမှမရှိတော့ဘူးပေါ့နော်အဲ့ဒါလို့မမြင်တော့ဘူးဆိုတဲ့အကြအကဲခင်ကတော့ဖြစ်တာပေါ့လို့ပြောတရားတူကြီးလည်းမသိဘူးအဲ့ဒီထုံးရတဲ့ထုံးရမှုလှုပ်ဆောင်နေရတဲ့တာဝန်ရှိတဲ့သူကတကယ်ကိုတိ့ကိုကောင်းတာလို့ပြောရမလို့ပဲပေါ့နော်သူတို့တော့မတိဘူးလို့ပြောကြတယ်သူကမတိဘူးလို့ပြောရတယ်တလောကလုံးမတိတာဗျာသူတို့ဘုန်းတော်ဘာသာကလေးတွေမတိတာပေါ့ခရီးရလည်းမတိဘူးသူလည်းမတိဘူးဟိန္ဒူလည်းမတိဘူးဟုတ်နော်ဘယ်ခရီးရကတော့ဒီလူသေးတဲ့ခါကျတော့ဗျာဖြစ်မှားတယ်ဘုရားလည်းလည်းဒီတိုင်းပဲဒီလူသေးတဲ့ခါကျတော့ဒီနေ့ကျရင်တော့သူတို့ကိုသိသိခံဖို့အတွက်ဗျာဒီခေါ်ပါတယ်ခေါ်တဲ့အခါကျမှဘုရားနေပြီးတော့မင်းပါလုတ်တယ်လေမင်းပြီးမင်းဘယ်ဟာတွေလုတ်ထားတာမဟုတ်ဘူးလားတဲ့ဘုရားတော့မြင်တာတဲ့ဤနဲ့အတွက်တကယ်လို့ပါသူများပြည်ကြီးခိုးထားတာဆိုရင်သူမခိုးဘူးလို့ဘလောက်ပြောပြောဘုရားသခင်ကတော့ခိုးတာကိုသိတယ်ဆိုတော့ဒီကောက်တော့မြေချလိုက်ပါဆိုတော့မြေကနောက်ထပ်ကိုပြန်မလာရတော့ဘူးဆိုတဲ့ဘာဝရမြေကိုချလိုက်တာလို့သူပြောတယ်ဗျာနော်ဘုရားသခင်မှပဲသိတယ်လို့ဘုရားလည်းပြောတယ်သူကလည်းပြောတယ်လို့ပြောပါပေါ့နော်ဣတူကလည်းပဲကြည့်ရဲလို့ဆိုတာဘာမှမပြောနိုင်ဘာဖြစ်လို့လဲလို့ဆိုရင်တော့ဘဝကိုပြရအောင်ဘဝမှာဒီကိုယ်ရာရဲ့အကျိုးကတော့ဘဝမှာသွားခံရမှာလို့ပြောတဲ့အခါကျတော့ဘဝဒီအထိကတော့ဘူးမှလိုက်ပြီးမသိနိုင်ကြဘူးလေသိတ္တာဖြစ်တဲ့သူတွေကကသူ့ကိုကြည့်တာတော့ဘာလို့တော့ပေါ့ဗျာသိတ္တာတဲ့ကတော့လေတကယ်တော့အမှန်ကန်တိုင်းမသိနိုင်ဘူးအမှန်ကန်တိုင်းမသိနိုင်ဘူးလို့တချို့တချို့တော်တော်သိလိုက်ကိုပြီးညောင်းလုံနိုင်တဲ့အနေထားရှိတာဆိုရင်တော့နေပါတော့သိတာပေါ့နော်ဟောအဲ့လိုမျိုးအဲ့တော့ပြောပဲဆိုရင်တခုဖြစ်တဲ့အကြောင်းဟာမတိဘူးရတော့မတိဘူးလို့ဆိုတာတခုဖြစ်တဲ့အကြောင်းဒီလူဒီမှာမရှိတော့ဘူးလို့သူတတိကခိုးခဲ့တယ်အဲ့ခိုးတာသူ့ဒီမှာမရှိဘူးလို့ပြောတာကတော့တကယ်တော့ခိုးတဲ့အတွက်သူဝိပက်မဖြစ်ဘူးလားလို့ဝိပက်ကချင်းချင်းဖြစ်တာခိုးပြီးကရတခုဖြစ်သွားတာတော့သူများတွေကတိတိမတိတိသူတခုဖြစ်သွားတာအခုဖြစ်သွားတာကိုဘာနဲ့တက်တည်ထူရမလဲလို့ဆိုသူအတိရပါအခုတက်ပါတခုပြည့်မခိုးရပါဘူးလားဗျာအဲ့ဒါလိုပဲအလုပ်တစ်ခုလုပ်ပြီးလို့ဆိုလို့ရှိရင်လုပ်တတ်တယ်ဆိုတာမဖြစ်ဘူးလားဗျာအင်္ဂလိပ်စကားကျွတ်တော့မသိဘူးနော်အင်္ဂလိပ်စကားမသိဘူးအင်္ဂလိပ်စာသာကျွတ်တော့သင်လိုက်မယ်ဆိုရင်အင်္ဂလိပ်စာတတ်တယ်ဖြစ်မသွားဘူးလားအင်္ဂလိပ်စာတတ်တယ်ဆိုတာကျွတ်ရဲ့ဘုရားတဲ့ဆော်ဝဲမှာဒါအင်္ဂလိပ်စာတွေဝင်သွားလို့လို့အင်္ဂလိပ်စာတတ်တာအင်္ဂလိပ်စာတတ်သူဖြစ်တယ်လို့ဆိုတဲ့အခါမှာအင်္ဂလိပ်စာတတ်သူနဲ့အင်္ဂလိပ်စာမတတ်သူကိုခွဲခြားပြီးကြည်စားမှာဒီတိုင်းတိုင်းဆိုရင်တော့ဘယ်ကြည့်လို့ရမှာနော်လက်ကြည့်လို့လည်းမရဘူးခြေောက်ကြည့်လို့လည်းမရဘူးမျက်နှာကြည့်လို့လည်းမရဘူးဟုတ်နော်အဲသူအင်္ဂလိပ်လိုပြောတာမပြောတာကိုကြီးမှာပဲအင်္ဂလိပ်စာတတ်တာမတတ်တာခွဲရတော့ပါဗျာနော်ကဲအဲ့ဒါလိုပဲခိုးတာမခိုးတာသိဖို့အတွက်ဆိုရင်နောက်ထပ်ခိုးတာဖြစ်လာမှာပဲခိုးတာကိုသိပါဗျာနော်အဲ့တော့နောက်ထပ်ခိုးတာဟာဘယ်ကနေကိုယ်လိုဖြစ်တာပေါ့လို့ပဲပြောမှာနော်။ဘယ်ကနေပြီးတော့နောက်ထပ်ကိုးစီတာလဲ။တည်ဦးရနော်။အဲ့ဒီလုပ်ငန်းကိုကျုပ်တို့ခင်ဗျားတိကြနော်။ကိုးတဲ့သူကဘာဖြစ်တယ်လဲ။ဘယ်စီရောက်မှလဲ။နောက်ထပ်ကိုးတဲ့စီရောက်မှ။ဒိန်းတဲ့သူကဘာဖြစ်မှလဲ။နောက်ထပ်လိန်တဲ့စီရောက်မှ။နောက်ထပ်လိန်တာဒီကိုဘယ်လိုရောက်တာတုံးလို့ဆိုတာဖြတ်ပြ။ဒီဘက်ကလိန်တာနေပြီးတော့ဘာဖြစ်တယ်လဲ။သူအားတဲ့အဝင်ညင်ကပ်သွားတယ်လေ။လိန်နဲ့ညင်ကပ်သွားတယ်ဒီနေ့ညင်ကတ်တယ်ဆိုတာကျွတ်ဝိညာဉ်ဖြစ်တာအဲ့ဒီဝိညာဉ်ကနေပြီးတော့နာယုတ်ဖြစ်န
နိုင်ကနေတက်လာရင်တော့မျက်စိသားဖြစ်၊ဒီနေ့မျက်စိ၊လင်းပြမျက်စိ၊လင်းပြနာ၊လင်းပြနှာခေါင်းနဲ့ကြာတယ်ကိုယ်ဖြစ်တယ်။အဲ့လိုဖြစ်တာလေဗျာ။သူ့တော့ပြင်ဒီမျက်စိကလည်းနေမွေးတဲ့ဒီမျက်စိကဒီမျက်စိပါပဲ။ဟောဒီလိုတင်တာမဟုတ်လားနော်။ဒီနာကလည်းပဲအမေမွေးတဲ့ဒီနာကဒီနာပါပဲလို့သူတင်တာတော့နှာခေါင်းနဲ့အနတ်ရှူရဲ၊ကြာနေရတာခံနေတယ်လို့ပဲ။ဒီအနတ်နဲ့ဒီရတာကိုဒီနှာခေါင်းကနားနားတာဟောပြောင်းတယ်လို့လည်းမသိဘူး၊ချာပြောင်းတယ်လို့လည်းမသိဘူး၊နားပြောင်းတယ်လို့လည်းမသိဘူး၊မျက်စိပြောင်းတယ်လို့လည်းမသိဘူး यार တော့ကိုယ်ကာယပြောင်းတယ်လို့လည်းမသိဘူး यार တော့အဲ့ဒီမျက်စိနားနာချာကိုဖြစ်တဲ့ຢာတွေပြောင်းလဲတာကိုမသိတာမသိဘူးတာပြောတာသူတို့နှုတ်ဒီစားဖို့ထားတယ်လို့နှုတ်ဒီမကြိုက်ဘူးလားကြိုက်ပါရဲ့ဟောနှုတ်ဒီကြိုက်တဲ့အရာကချာဖြစ်မသွားဘူးလားဖြစ်ပါတယ်ရှင်တို့ကတော့နှုတ်ဒီကိုရတာပါတော့နှုတ်ဒီလည်းမသိဘူးတော့哦เอลูจิราตุชาทุบตัวทุบตัวล่ะตุชาชาเปี้ยงตัวลงตาตีล่ะบ่เนาะชาเปี้ยงตัวลงตายาดาคันน่ะบ่ชาบ่เปี้ยงอยู่ยาดาบ่คันน่ะบ่เนาะน้าจ้าล่ะเลยกูจ้าซะฉีดท่าได้ตีได้อย่างเล็กๆกูขึ้นมาล่ะน้าจ้ามาบ่ล่ะครับน้าถ้าแลน้าเปี้ยงตัวล่ะเลยเนาะเมษีอ่ะเลยเว้ยกูตีกูแค่อย่ากูตาเลยเห็นไล่ได้คาจ้ามาตัวตาโหแท้จริงๆအဲ့မျက်စိပြောင်းသွားလို့နော်အဲ့လိုမျက်စိပြောင်းတာလည်းကျုပ်ကမသိဘူးကြာနားပြောင်းတာလည်းမသိဘူးနှာခေါင်းပြောင်းတာလည်းမသိဘူးကြာပြောင်းတာလည်းမသိဘူးလို့ပြောကြတယ်မျက်စိပြောင်းနေတဲ့အတွက်မျက်စိရဲ့အသင်္ဍာဘာထူတော့ဘလောက်ပဲမျက်စိပါရဘူးကြီးဖြစ်နေနေမျက်စိရမျက်စိပဲမျက်စိကလည်းအတွင်းထဲမှာမမလူရှိတယ်ဘယ်လိုရှိတယ်ညာလိုရှိတယ်လောက်ပဲသူသိတာနော်ဒီမှာဘာယောဂရှိတယ်လဲဘာယောဂပြောင်းသွားအောင်ပြတ်သွားပြီလေဒါပဲသူသိတာနော်ဆိုလိုတာကတော့ဒီမျက်စိကအဲသူမြင်သားမရှိတော့ကအတော့ကမျက်စိနဲ့လူလည်းဖြစ်တဲ့အခါမျက်စိဘာမှမကြောက်ဘူးလူချင်းမှာတော့သူမတင်ကြမတက်မြောက်ခင်တော့ကမျက်စိနဲ့တင်ကြတက်မြောက်ပြီးနောက်ဖြစ်တဲ့မျက်စိမသိဘူးနေပါတော့ဥမာတူပဲသူကပြီးတူရပညာမတက်ဘူးဆိုတော့အသောဟုတ်ဒီခုသောက်ပြီးအာနေလို့ရအကြတာပဲတဲ့လူဖြစ်ပါပေါ့နော်အသောဟုတ်ပညာတက်တဲ့သူကတော့ဟာဒီတော့ရတယ်ဟုတ်တော့ကဒီကဘယ်လိုပိတ်နေတာမပြူတာတော့เออเท่าปัญญาออกตัดได้ตัวก็อืมถ้าดูก็ไม่รู้เลยพอตัวติดอ่ะตัวติดอ่ะกว่าถ้ามีมีติดก็ได้พอล่ะครับแต่บอกลูกเตนท้าลูกติดเตนท้าแล้วตัวปิตุละปัญญาเตนท้าได้ครั้งจนเท่าก็တော့ดีเนี่ยแหละเป็ดอยู่ดีเนี่ยแหละปูลูกโหดเนาะไอ้ลูกผิดเสียเนาะดีเท่าก็ต้องมาได้ครับพอดีใจดีเนี่ยลึกท้าแล้วก็หูว่าดีด้านเดียวกันท่าละไม่รู้ฮะตัวติดออกมาล่ะเออถ้าบาลูกติดอ่ะแหละမျက်စီပြောင်းသွားလို့ဘာလို့ပြောင်းသွားလဲဆိုတော့သူအတင်ကြားခံတာပြီးကြလိုက်တဲ့အတွက်သူဘိတုကမြင်တတ်တဲ့မျက်စီသူ့မှာဖြစ်သွားတာပေါ့။အဲဆိုရင်တော့ဘိတုကမတင်ခင်ကမျက်စီအတိုင်းပဲဆိုရင်သူမြင်မှာမမြင်ပါဘူး။မြင်လို့သူများလို့ပဲမြင်မှာပဲပေါ့။သောက်လို့ပဲမြင်မှာပဲ။မကောင်းတဲ့သောက်လားမတင်လျော်တဲ့သောက်လားလို့သိဘူး။တင်လျော်တဲ့သောက်လားကောင်းတဲ့သောက်လားလို့လည်းသူမသိဘူးရနော်။ဟောအဲ့လိုဖြစ်သွားတာ။အဲ့တော့သူလိုတာကတော့မျက်စီလည်းပြောင်းပါလေ။အားလည်းပြောင်းပါတယ်နှာခေါင်းနဲ့ရှာတွေကိုယ်တွေလည်းပြောင်းပါတယ်ကိုယ်တွေပြောင်းလို့ဒီလက်ကဒီလက်ပါပဲဗျာနော်အဲဒီလက်ကဒီလက်ပဲဒီလက်ကကြိုင်ကြီးလိုက်လို့ရှိရင်ကြိုင်ဘူးရဟာကြိုင်လို့ရှိရင်သူကဟိုရဖြစ်တာပဲပေါ့လားအဲအဲ့လိုဆိုတဲ့အခါကျတော့သူကအတိပြောင်းသွားလို့နော်သူကမွေကြီးတစ်ကောင်သွားကြိုင်လိုက်မယ်ဆိုရင်မွေလေးရောက်ဆရာကြီးကြိုင်ပြီးတယ်လို့ပြောပြောသူကနေပြီးတည်တယ်နော်တကယ်လို့ကလေးတော့ဆိုရင်မွေကြိုင်လိုက်လို့လည်းတည်ပါမလားဗျာနော်တည်ဦးနော်သူတို့သားမျိုးမွေကြိုင်တတ်တယ်ဒါတွေကိုကြားမှုသာတီးမှုသာတဲ့ခါကျတော့ဘွေးဆိုတာကြောက်ကြဟာဒီကဲ့ပြီးတယ်ဆိုတော့ဝေကယ်လဲလို့ရှင်သူတိကြတာမျိုးပေါ့နော်အဲ့တော့သူတို့ကအတွေ့အကြုံလည်းပဲတွေ့ကြုံတတ်တဲ့ကာယတင်္ခါရလည်းကြောက်ပါတယ်ဝီတင်္ခါရလည်းကြောက်ပါတယ်ဟုတ်နော်အမျက်စီတွေလည်းကြောက်ပါတယ်နှာခေါင်းတွေလည်းကြောက်ပါတယ်ရှားတွေလည်းကြောက်ပါတယ်ဟုတ်နော်ဒီကြောက်တာကိုဘယ်သူမှမသိကြဘူးညာတော့ဘယ်သူမှမသိကြတဲ့ခါကျတော့ဒီမျက်စီဒီမျက်စီပါပဲဒီနားဒီနားပါပဲဒီနှာခေါင်းဒီနှာခေါင်းပါပြောင်းမှုလို့ထင်တာပြောင်းမှုလို့ထင်တော့လိန်တဲ့သူကလုံးဝတတိကလိန်သူ့လိန်တာကတော့သူ့မျက်စိကလည်းလိန်တဲ့မျက်စိပဲအဲသူနာကလည်းလိန်တာကိုကြားတတ်တဲ့နာပဲသူနှာခေါင်းနဲ့ခြေတွေကိုလည်းအဲ့ဒါပဲပြောလို့ထင်တော့အဲ့လိုမျိုးလို့ဖြစ်နေတာကိုသူ့မသိဘူးသူ့မသိတဲ့အခါကျတော့ဟောသူ့အနေနဲ့ဒါဘယ်လိုပေါ့နော်ဘယ်လိုမှတရားခံကိုတရားသိလို့တရားဆိုတာပါနေတယ်လို့ပါနေတယ်လို့
ော်အဲ့လိုဖြစ်တာအဲ့တော့မားနေတဲ့လူလို့မသိဘူးလို့ပြောတယ်သူတို့ဖျားကြတော့အဲ့ဒါတွေမကတော့ဘူးသိတော့တာဗျအဲ့တော့ဘယ်လိုသိရသလဲဆိုရင်အဲ့လိုပဲသူလိန်တာလှုပ်လိုက်ပြီးလို့သင်္ခါရပေါ့နော်အဲ့လိန်တဲ့သင်္ခါရကိုသူလှုပ်လိုက်ပြီးလို့အဲ့အဲ့ဒီသင်္ခါရရဲ့နောက်ကနေတော့ဉာဏ်ကြီးဝိညာဉ်ကြီးတော့ဖြစ်တော့တာဆိုတော့ဟောဝိညာဉ်ဖြစ်တယ်အဲ့ဝိညာဉ်တွေမကဘူးပြတဲ့ခါတဲ့နာယုတ်တွေလည်းဖြစ်တယ်နောက်အစီဒီနားရင်နားရလို့ဆိုသလာရတာဒီဖြစ်တယ်အဲ့သလာရနားလည်းမသာဘူးပြတော့တခါလဲအဲ့ဒီသလာရနားပေါ်မှာမျက်စိနားနားတွေပေါ်မှာမျက်စိရဲ့အာယုနားရဲ့အာယုလာရောက်ကြရောက်ဆိုဖြစ်ရင်သူခံစားချက်တွေဖြစ်တယ်ခံစားချက်တွေကလည်းအရင်မျက်စိနဲ့ကြည့်လို့ခံစားရတာနဲ့သူသိပြီးမှဖြစ်တဲ့မျက်စိနဲ့ကြည့်လို့ခံစားရတာသူပါမလားဗျာသူတော့ကျွတ်တို့သာမဏေကင်းကသာရွက်ပေါ်ကိုကြည့်လိုက်လို့ဖြစ်သာလုံးနေနေလဲဒီလိုခံစားရတယ်အာမခါအဲသာတတ်ပြီလို့ခဲ့တဲ့ဇာယုတ်ပုံမှာရေးထားတဲ့အကြောင်းအရာတွေကိုပြုတ်တယ်ဇာယုတ်ကြည့်လိုက်တာနဲ့ဟာဒါမှမပြောတာပဲဟာလို့ပြုတ်တယ်မခံစားရဘူးလားဗျာအဲခံစားရတာဘာနေခံစားရလဲလို့ဆိုတော့ဒီဇာယုတ်ကတော့ဒီဇာယုတ်ပဲမပြောဘူးနော်ပြုတ်တော့မကြည့်တတ်ခင်တော့ဘာမှမဖြစ်ဘူးကြည့်တတ်တဲ့အခါကျမှပြုတ်တယ်ပြန်ခံစားချက်ကဖြစ်တာလို့ဆိုခဲ့ကြတော့ကြည့်တတ်တာဘာလို့မျက်စိပြောင်းထားလို့ပေါ့နော်ပြုတ်တယ်နေပြီးတော့ဒီချက်လက်ပိုင်းဆိုင်ရာကြည့်ရတဲ့မြင်းကြီးကပေါက်နေတာဆိုရင်ဒီဇာယောက်ကြည့်လိုက်တယ်ဇာယောက်ပေါ်ရေးထားတဲ့စာတွေကအာတို့ကိုတခါလေဒုက္ခပေးနေတာဆာလို့ပြီးသွားပြီဆိုရင်ဟောခန္ဓာချက်ကတော့တော်တုံလို့သွားမှာပေါ့လို့ပြောကြပါလို့နော်ခန္ဓာချက်ကတော့မပြောင်းခင်ကနဲ့တူးဖို့မတူဘူးနော်အဲ့မတူတော့ခန္ဓာချက်ကတစ်မျိုးပြောင်းသွားပြီဆိုဒါတွေကပြောလို့ဆိုရင်မှားရွင်းနဲ့အတိရနေပြီးတော့အလုတ်ကိုဖြစ်နေတယ်မှားရွင်းနဲ့အလုတ်ကနေပြီးတခါလားမှားရွင်းနဲ့ဒီဝိညာဉ်ဉာဏ်ရုပ်တွေတလာရတာတွေဖတ်တာတွေဝေဒနာတွေဒီဖြစ်ပါလို့เนาะဝိညာဉ်ဉာဏ်ရုပ်တလာရတာဖတ်တာဝေဒနာဝိညာဉ်စရာကျတို့ရဲ့အသိကိုပြောတော့ပါမယ်ဟုတ်လားဉာဏ်ရုပ်စရာတော့ကျတို့ရဲ့ဆော်ဝဲကိုပြောတယ်လို့ကျတို့ပြောပြီပါเนาะအဲတလာရတဲ့နာလို့ဆိုကျတို့ရဲ့မျက်စိနားတွေအဲဆော်ဝဲကနေပြီးတော့ပြန်လိုက်လို့ကျတို့မျက်စိအစ်စ်တွေဓာတ်တွေဖြစ်ပါပြီအဲဖတ်တာဆိုဖတ်တာကတော့အာယုန်ကြီးကအပြည့်ပဲပါရှိကျတို့ရဲ့အဲ့ဒီတလာရတဲ့နာလို့မြစ်ကြီးဓာတ်တွေကိုဓာတ်လာပြီးရိုက်ခတ်တာပေါ့ကွာသူ့ဘာသူ့ရှင်းနေရနေနေပဲအဲ့ဒီအရာကြီးများတဲ့နေရာသွားလဲပြီးတော့မြင်နေတဲ့စိတ်ကတော့ဖြစ်တာပေါ့လားဩော်ဒါဆိုရင်တော့ရုပ်ရှင်တော့ဖတ်တာဖြစ်တာလို့ပြောပါပါเนาะအဲအတန်တည်းကသူ့ဘာသူ့ရှိနေပြီလို့ကျတို့နားကမကြားရင်တော့လည်းပဲကျတို့ဖတ်တာမဖြစ်ပါဘူးကျတို့နားကိုအသားလာရောက်ပြီးသိကျတို့ဟာတာကြားတာဖတ်တာဆိုဖြစ်တာပေါ့လားအတားပါတန်ကိုပြောနေတာဆိုလို့သူ့လောက်ခဲ့ဘူးတဲ့ဟာသူ့တော့ကြည့်လိုက်တာပါနော်ကြည့်လိုက်တဲ့အခါကျသူအတွေ့ဖြစ်ပြီဒီအတွေ့ဖြစ်တဲ့အခါကျဟောခန်းစားချက်ကြီးတာဖြစ်ဖြစ်လာပါဗျာတော့အဲခန်းစားချက်ဖြစ်လာတော့ဝิญဉာဏ်ရုပ်သလာရဏဖတ်တာဝေဒနာဒါပြောတာနော်အဲ့ဒီဝิญဉာဏ်ရုပ်သလာရဏဖတ်တာဝေဒနာဆိုတာကဖတ်တာဒီပဲတာနော်အဲ့ဒီပြောလို့ဆိုရုပ်ဝေဒနာတင်ရတင်ခါရဝิญဉာဏ်ဆိုတဲ့ခန္ဓာ၅ခုတည်းအဖြစ်တယ်ပဲပေါ့လားဒီဖြစ်တယ်ဘယ်ကနေဖြစ်တာမားတဲ့လောက်ကဖြစ်တာမားတဲ့လောက်ကဘယ်ကနေဖြစ်တာလဲအာမသိတဲ့အမြင်ကနေဖြစ်တာပါလားမသိတဲ့အမြင်နဲ့ဖြစ်တာလို့ဆိုတော့ဒါတွေကအတွဲတွေပဲလို့သူပြောမှာပေါ့နော်ဘာလို့လဲမဟုတ်မရှိတဲ့ဟာတွေမဟုတ်တဲ့ဟာတွေဖြစ်နေတယ်နော်သူဘာဖြစ်လို့ခံစားရပြီလို့ပြင်မကောင်းတာခံစားရရင်လည်းဂျုံလိုက်တာပါကြောက်လိုက်တာပါတယ်ဖြစ်မှာပေါ့နော်ကောင်းတာခံစားရရင်လည်းအမလီပဲမောလိုက်တာပါချစ်ချင်လိုက်တာပါတယ်ဖြစ်မှာနော်ကဲအဲ့ဒါလို့ဖြစ်ပြီလို့ဆိုတော့ဖြစ်ပြီလို့ပြောကြတယ်နော်အဲ့အဲ့ဒါလို့ပြောလို့ဒါသူ့အနေနဲ့ခံစားတာချက်ဖြစ်တာပေါ့နော်အဲ့ဒါဖြစ်ပြီလို့ဒီခံစားရတာကိုตายာလာပြီးဖြစ်တယ်။ဒီตายာတာကတော့မပြီးနိုင်ဘူးလား။ဘယ်ဖြစ်တော့လာပေါ့เนาะ။အဲသူအဲ့ဒါကိုဆွဲလာပြီးတကယ်လား။ဒါတော့လုတ်ကိုလုတ်ချင်တယ်ကွာ။ဒါမျိုးတော့ဖြစ်ကိုဖြစ်ချင်တယ်ကွာ။ဒါကြီးကတော့အမေပြောင်းမခံနိုင်ဘူးကွာ ਨੇ ဆိုမျိုးလို့ဖြစ်ပြီးတကယ်လား။သွားနေပြီးဆက်ပွားလိုက်တယ်။ဘာပြန်လုတ်လို့ဖြစ်လဲ။ဒီကိုးတဲ့လုံကလည်းကိုးတာပြန်လုတ်။ဂျိန်းတဲ့လုံကလုတ်လို့မလို့ဖြစ်တဲ့ဟာတွေဆို။ဂျိန်းတာကိုပဲပြန်လုတ်တာ။အဲ့လိုဆိုဒီမှာချင်းချင်းလဲနေတော့အလိမ့်တဲ့အတွက်တခါလိမ့်တဲ့အတွက်ခုနကလိုဝိညာဉ်နဲ့ယူသွားလိုက်တဲ့ဖတ်သဝိညာဉ်တွေဖြစ်အဲ့ဒီဝိညာဉ်နဲ့ယူသွားလိုက်တဲ့ဖတ်သဝိညာဉ်ဖြစ်တာကတော့ဖြစ်တယ်အဲ့ဒီဝိညာဉ်နဲ့ယူသွားလိုက်တဲ့ဖတ်သဝိညာဉ်တွေဖြစ်ပြီးနောက်ပိုင်းကျတော့ဒါသာယာမှုတွေဖြစ်ကျွဲတွေဖြစ်ဟုတ်တော့သာမှုတွေဆွဲတွေဖြစ်တာကျတော့ဘာဖြစ်တာလဲလို့ထတာဖြစ်ဟုတ်တော့ထတာတွေဖြစ်လာအဲ့ထတာတွေသာယာရာလဲထတယ်ကလာတာလေထလိုက်ဒီအဲ့ဒါတွေထလာပြီလို့ဆိုတော့တစ်ခါထပ်ပြီးတော့
ဒီကိုယ်ရဲ့လိန်နဲ့အလုပ်ကိုပြန်လုပ်ပါမယ်မဟုတ်လားအလုပ်ပြီးလို့ရှိရင်တော့အဲ့ဒါတော့လုံဆောင်ချက်ပေါ့နော်လုံဆောင်ချက်ဖြစ်ပြီအဲ့ဒီလုံဆောင်ချက်ကြောင့်ဘာဖြစ်ပါလို့ဆိုတော့အဲ့ဒီလုံဆောင်ချက်ကြောင့်ဝိညာဉ်ဖြစ်မယ်နိုင်ရုပ်ဖြစ်မယ်သာလိုက်တာဖတ်တော့ဖြစ်တာဖြစ်မယ်ဒီချက်၅ချက်ပေါ့ဒီချက်၅ချက်ကအဲ့ဒီချက်၅ချက်ကဖြစ်နေတာပဲဖြစ်နေပြီမလို့လည်းဖြစ်မှမသိဖြစ်မှမသိတဲ့အတွက်ဟောအဲ့နေတယ်ဆိုဘာမှမသိဘူးလေအဲ့ပြောနေတယ်ဆိုဘာမှမသိအဲ့ပြောနေတော့ဘာမှမသိတယ်လို့အဲ့ဒီဝိညာဉ်တိုင်းကိုသလိုက်တာဖတ်တာဝိညာဉ်ဖြစ်တာလေဖြစ်နေမှမသိဘူးဖြစ်နေတာဖြစ်တဲ့အတွက်အဲ့ဒါအနုတ္တရတယ်လို့ပြောပါဘူးနော်ဟောသူ့အဖြစ်တည်းဟာအနုတ္တရတယ်ကြာနော်ကကျုပ်တို့ကနေပြီးတော့ဒီလိုတစ်ခုလှုပ်လိုက်ပြီအဲလှုပ်လိုက်တဲ့အတွက်အဲ့ဒီလှုပ်တာကြောင့်လို့လှုပ်တာကိုတတ်သွားတာပေါ့နော်တတ်သွားတာကဥပမာအဘဝကဒီမင်းနေနေချက်တတ်တယ်။ဒီမင်းချက်တတ်တာရမဝသမရှိလား။ဘာမှပြချင်မရှိဘူးနော်။ပြချင်မရှိဘူးဆိုရင်ဟောအိတ်လို့ပေါ့နော်။သူလှုပ်ရှားတာကြည့်မှမရှိဘူးနော်။ဟောအဲ့တော့အိတ်နေတာဖြစ်နေပါတော့နော်။အဲ့လိုပဲအာတာအာနွေရနေပြီခင်ဗျာ။ဒီဒီပါလေရောက်နေတာနော်။ဒီဒီပါလေရောက်နေလို့သူ့လိုထိုင်နေတယ်ကာ။ကဲဒီရောက်တတ်တဲ့မာနွေလို့။ဘာပါပြ။ဘာမှပြချင်အဲ့လေဇေယောတ္တတရားအိတ်ဟုတ်ဟုတ်တော့တော့ဒါအနုပြပဲဗျာနော်ဝိညာဉ်တိုင်းဥသလိုက်တာဖသဝိညာဉ်တွေဖြစ်နေရတယ်ဟာအဖြစ်နေတယ်ဘာလို့ဖြစ်တာဆိုလုံးလို့ဖြစ်တာနော်လုံးတာကဘာလုံးတာဆိုဇေယောနဲ့လုံငန်းလုံးတာဇေယောနဲ့လုံငန်းလုံးတာကအလုံးဇေယောနဲ့လုံငန်းလုံးတဲ့အတွက်ဇေယောတ္တူဖြစ်နေတဲ့အဖြစ်ကဖြစ်ဇေယောတ္တူဖြစ်တာဘယ်ချက်လက်တင်ဖြစ်တာဆိုဝိညာဉ်တိုင်းဥသလိုက်တာတော့ဖြစ်တာဗျာနော်ဟောအဲ့ဒါတွေကအနုပြဟုတ်တော့အဲ့လိုဖြစ်နေဖြစ်နေတဲ့အတွက်သွားနေပြီးတော့ဒီဝိညာဉ်တိုင်းသာရဏသာလယနာဖသဝေဒနာဖြစ်ပြီးလို့ဆိုတဲ့အခါကျတော့သိတတ်တဲ့ตายရာဒီဆွဲလန်းတာဒီပြီးတော့မဟုတ်လားဟောအဲ့ဒါကျတော့အထဟုတ်တော့ตายလာပြီဆိုရင်ထတော့အဲဒါဆွဲလန်းလာပြီဆိုရင်တော့အာဒီကုမ္ပဏီနဲ့တော့ဥပါနဲ့ဆက်လို့ထတော့အဲ့ဒါကျတော့ကိလေသာလို့ဖြည့်ရှားတဲ့ကိလေသာကိုပရိယုထတာကိလေသာလို့ပြောရမှာနော်ခုခုနတော့ဝိညာဉ်နဲ့သာလိုက်တာဖသဝိညာဉ်ကြတော့အိတ်နေတဲ့ကိလေသာဆိုတော့သူ့အနုတ္တိကိလေသာလို့ပြောတာဘာလို့သူ့ကိလေသာလို့ပြောတာသူကအညစ်အကြေးတွေအပိုက်တိုက်တွေဘုဒ္ဓဟာတွေဆွဲနေဟုတ်ပြန်နော်ဘုဒ္ဓတွေဆွဲနေဖြစ်နေတဲ့အညစ်အကြေးတွေအပိုက်တိုက်တွေလို့သူပြောမှာပေါ့နော်ဒီအညစ်အကြေးတွေအပိုက်တိုက်တွေကအိတ်နေတာဖြစ်တဲ့အတွက်ဒီကဒီသူ့ပါအညစ်အကြေးရှိတဲ့အပိုက်တိုက်ရှိတယ်လို့သိဘူးဟုတ်တော့အဲ့ဒါလိုပဲအဘတ်တွေဇေယောတတ်တယ်လို့ဆိုရဟာအိတ်အဲ့ဒီတော့ဘာတဲ့ဒီကနေတော့ဘာမှမသိရဘူးဘာမှမသိဟုတ်တော့တကယ်လို့မှအဲအဲ့လိုပဲကိုကနေပြီးတော့ကိုယ့်အိမ်ထောင်ယောက်ျားနဲ့သိကောက်ချင်လဲကောက်မှာဆိုတော့အဲသိကောက်တာကတော့ကံပေါ့တော့သိကောက်တာပြီးသွားတဲ့အခါကျတော့အဲ့ဒီသိကောက်တဲ့ဝိညာဉ်တိုင်းကိုသွားလိုက်တာဖတ်တော့ခင်ဗျာလည်းဖြစ်နေတယ်ဒါကမပေါ်သေးဘူးလေဖြစ်နေမှမသူသိပါဘူးအဲတကယ်သိအကောက်ထားတဲ့ယောက်ျားလုပ်တဲ့သိနေရပါဘူးခင်ဗျာတော့ဒီဟုတ်တော့မတိတော့သူကလည်းပြန်ပြီးတော့ငါကောက်တာတော့သူပြီးသွားတယ်ဟာတော့ဘူးလေဆိုလို့ပြန်ပေါင်းနေတာပေါ့နော်တကယ်တော့တောက်နေတာကြီးဖြစ်တဲ့အတိုင်းဆက်လက်တောက်နေတာကြီးဖြစ်နေတော့ပေါင်းတော့ပေါင်းနေမှာမဟုတ်ဘူးလို့ပြောရပါဘူးညတော့လူတွေအဲ့လိုနဲ့ပဲမတိကြတဲ့အတွက်ပေါင်းနိုင်နေတာလို့ပြောကြတာပေါ့နော်တကယ်တော့လုံးရင်လုံးတာကတော့ရှိနေတာပဲရှိနေမယ်လို့လည်းမတိကြဘူးကြည့်နေတာမသိတဲ့အခါကျတော့ဖခင်တို့ကားကနေတော့ဘဝမှာအကျိုးပေးမယ်လို့ရှင်။အဲ့ဒီအကျိုးပေးတဲ့ဟာမတိုက်ခင်ဒီကံကဘယ်မှာနေတာလို့။ဟောသူတော့မေးပြီပေါ့ဗျာနော်။ဒီကံကနေပြီးတော့နောက်ဘဝမှာဖြစ်တခုဖြစ်မှာပေါ့။ဖြစ်တခုဖြစ်မဲ့ဆိုရင်အဲ့ဒီကံကအဖြစ်မဖြစ်ခင်ဒီကလှုပ်ပြီးနောက်လှုပ်တဲ့အချိန်ကဥပမာတော့ငါးနှစ်သားကလှုပ်ခဲ့တယ်။ငါးနှစ်သမီးကလှုပ်ခဲ့တယ်။အသက်ရှိခဲ့ကြတော့သိတယ်သူ50ကနေကြာနော်။အဲ့55နှစ်ကိုယ်ကကနေကြော်တဲ့အခါကျမှသိတဲ့အခါကျမှဘုရားကဖြစ်တာပေါ့အဲ့ဒီအဖြစ်ရဲ့ဒီဘက်ကငါးနှစ်သားလောက်ကလုပ်ခဲ့တဲ့အလုပ်ရဲ့ဘယ်လိုဆက်ဆံတယ်လဲဟုတ်လို့လားအဲ့ဒီကအဖြစ်ကမဖြစ်ရသေးဘူးဆိုတော့သူကနားမလို့လေပြောခေါ်ပါမယ်မဟုတ်လားဘယ်သူမှချလို့မရဘူးဘယ်သူမှမသိဘူးနော်အဲ့ဒါအဲခရိယာဆိုဘုရားတခင်မှပဲသိတယ်မွတ်စလင်ဆိုလည်းပဲအာလာမပဲသိတယ်ဟောဒီလိုမျိုးတွေဖြစ်ပေါ်တော့တာဗျာနော်အဲ့တော့ဆိုလိုတာကတော့ဒီဝိသုတ်မသိဘူးပြတော့အနုတ္တိယကိုမသိဘူးလို့ပြောကြတယ်ပေါ့နော်အနုတ္တိယမသိတော့တော်တော်ကိုယ်ကိုပဲလူတွေဖြစ်က
ုံးနေကြအနေကြနားနေကြတယ်လို့ပြောတယ်နော်တကယ်တော့အဲငါလှုပ်ထားတဲ့ကံကငါ့ကိုညင်တက်နေတယ်ဟာဟောညင်တက်နေတဲ့ဟာကငါ့ကိုနာယုတ်ဒေသလာရဲ့နားတွေဖတ်တာတွေတွေ့တာတွေဖြစ်နေတဲ့ဟာကားမျက်စိတွေခန္ဓာတွေကလည်းကောင်းနေတာရှားတယ်ငါ့ကိုယ်တွေလည်းပဲကြောင်းလဲစီတယ်လို့ရိတ်တော့မရိတ်ဘူးအဲ့ဒါလိုမရိပ်ပြီးကြတဲ့အခါကျတော့သူကလည်းပဲပြင်ရကောင်းမှမသိဘူးပေါ့နော်အဲ့ဒါလိုမျိုးလိုမရိပ်ပြီးပဲနဲ့ပြစ်ထားတဲ့အခါကျတော့အဲခါသားချက်ကလည်းဘယ်အာယုဘကနေလာပြီးတွေ့လိုက်ပြန်ပြီဘယ်ဝါနေလာထိလိုက်ပြန်ပြီဘယ်အာယုဘကနေလာဆွဲထောင်လိုက်ပြန်ပြီဆိုလဲတဲ့ဟာလေကနေဟာကံဖြစ်မကုန်ကြဘူးလားဗျာဖြစ်ကုန်ကြလားအဲအဲ့ဒါလိုဖြစ်တဲ့အခါကျတော့ဘာဖြစ်လို့တဏှာတွေဖြစ်ဟုတ်တော့ဥပါဒာတွေဖြစ်ဖြစ်ကြတာဗျာအဲ့ဒါကြတော့ထလာထင်ရှားလာပြီအာသူကြိုက်တာကတော့ထင်ရှားတယ်ဟာသူဗုဒ္ဓါကတော့ထင်ရှားတယ်ဟာနဲ့ဟောဖြစ်လာအဲကြတော့လူတွေသူတွေသိလာကြပါလေဟုတ်ကဲ့နော်ဒါပဲဘာနေဖြစ်လဲအာယုံကနေထုတ်ပေးလိုက်ပါသူ့ရဲ့အနုတရားကိုပြီးတော့နိုးလာပါကြာနော်အဲသူ့ရဲ့အနုတရားကိုအာယုံကနေတာမထုတ်ပေးဘူးလို့ဆိုချင်တော့ဖြင့်အိတ်နေတာအိတ်နေတာအနုတရားဆိုတဲ့ပါဠိတရားဆိုတယ်ဆိုတရားဆိုတာအိတ်တာကိုပြောတာဟုတ်နော်အနုဆိုတာကတော့သူ့လောက်တာတော့ကြိုက်ပြီးတော့အိတ်နေတာပေါ့သူလုတဲ့အတိုင်းပဲအိတ်နေတာဖြစ်တဲ့အတွက်ဘုရားလို့ပြောတာပါဗျာနော်ကျွတ်တော့ညင်ကတ်တယ်အိတ်ညင်ကဒါလုတဲ့ဟာနောက်ကိုပဲလိုက်ပြီးတိနေတာပေါ့ဗျာအဲ့ဒီတိဟာအိတ်နေတာမသိရဘူးအဲ့ဒီဝိညာဉ်ဖြစ်နေမှလည်းမသိရဘူးအဲ့ဒီနာယုတ်ဖြစ်နေမှလည်းမသိရဘူးအဲ့ဒီအဲတလာယရဏဖြစ်နေမှမျက်စိပြောင်းနားပြောင်းနှာခေါင်းရှာတွေကိုယ်ကြီးပြောင်းတာအဲ့ဒီပြောင်းတာကြီးလည်းမသိရဘူးဟုတ်တော့အတားကလည်းအဲ့လိုပဲအာယုဘနေလာတွေ့အဲ့ဒီအာယုကြီးကငါ့ကိုဖြစ်စေတာလို့ဆိုပြီးဖြစ်တာပေါ့လားကျွတ်တို့မွေကြီးတွေ့လို့ကြောက်တယ်ဆိုလို့ကျွတ်မွေကြီးရဲ့ကြောက်စရာဖြစ်လို့ကြောက်တာဟုတ်ပဲဖြစ်နေတာပေါ့လားအဲ့ဒီလိုမျိုးလို့ကျွတ်တို့ကအာယုကိုပဲအဲပဓာနာထားထားပြီးတော့နေကြတာပေါ့ဗျာကိုယ့်ရဲ့မျက်စိနားတာရှားကိုပဓာနာမထားဘူးရတော့ကျွတ်တို့ကတမာရွက်ကြိုက်တယ်ဆိုလို့ချင်းတော်ပဲတွေ့ဟာတမာရွက်ကလေးလူကြီးဆန်စိတ်ခေါ်တာအပွင့်နေပါလိမ့်တယ်ဘာကြားလို့ပြောတာပေါ့လားအဲမတိတဲ့လူကတော့အာတမရွတ်ကခါရီဘယ်လိုလုပ်ရလဲခါရီဆက်ကြောက်ကောင်းလိုက်တာလို့ပြောရတာလို့တကယ်တော့တမရွတ်ကတော့ခါတာခါတာမတိတဲ့လူအတွက်လည်းခါတာပဲတိတဲ့လူအတွက်လည်းခါတာပဲဒါကြောင့်လူကျွတ်တော့ကြိုက်ပြီလို့ဆိုတဲ့အခါကျကျွတ်တို့ကနုတ္တိယရှိနေတယ်အာနုတ္တိယရှိနေတဲ့အခါကျအာတမရွတ်ကကောင်းတယ်ဟာသာလို့ကောင်းတယ်ခါကျဟောဖြစ်လာတာပေါ့လားအဲ့တော့သလိုတာတော့ဒီအာယုကပဋ္ဌာနာမဟုတ်ဘူးတော့လူကပဋ္ဌာနာပဲဗျာတော့လူကနေပြီးကိုပြောင်းလဲနေလို့မလို့ကျွတ်ရလို့ကိုယ်သေးဝပညာဘာမှမသိဘူးလို့ဆိုရယ်ဒီပင်သားကတခါလဲဘာဖြစ်တတ်တယ်ဆိုတာမသိပါဘူးဟုတ်တော့ဒီပင်ဘယ်လိုသုံးကြရလဲဆိုတာမသိပါဘူးသိစရာတော့ဝါချုပ်တယ်ဆိုရင်ဒီရွက်ကလေးစားလိုက်ဟာဝါသွားနေတယ်ဆိုရင်ဒီရွက်ကလေးစားလိုက်ဟာဟောသူကတော့သိတာပေါ့တော့အဲ့လိုမျိုးလို့ဒီအာယုကပဓာနာမဟုတ်ဘူးအာယုကတော့မသိလည်းပဲဒါပဲသိလည်းပဲဒါပဲမသိတဲ့သူကတော့သုံးချတတ်တာပေါ့မသိတဲ့သူကသုံးချတတ်ဘူးဟောအဲ့လိုဖြစ်တာပေါ့နော်အဲ့တော့ကိုယ့်ရဲ့အနုတရားအလျောက်တိုင်းပဲထားတာထားတဲ့ဖြစ်ရတာပြောကြလို့နော်အာယုံကအနုတရားအတိုင်းပဲထားစီတာလို့ပြောပါပေါ့ထားပြီးဆိုရင်တဏှာဖြစ်ပြီးဓာယုံကိုသက်ပက်ပြီးအဲသက်ပက်ပြီးဆိုရင်ဒီအဲဓာယုံကိုตายရပြီးตายနှစ်သက်ပြီးအဲ့ตายနှစ်သက်ရနေပြီးသွတ်မဲ့တယ်သွတ်မဲ့ပြီးအဲ့သွတ်မဲ့ရနေကြတော့ဒီထားတဲ့ကိလေသာနေပြီးတော့ဘာဖြစ်လာလဲဆိုတော့လွန်ကျူးတဲ့ကိလေသာကိုပြန်ရောက်စေပြီးလို့ဆိုတဲ့အခါကျတော့ဟောပြန်လွန်ကျူးသွားပြီသာအဲကြမဲမဟုတ်လားလွန်ကျူးတဲ့အဖြစ်ကိုတဲ့အပြောဖြစ်ဖြစ်အပြုဖြစ်ဖြစ်အနေဖြစ်ဖြစ်တခုကိုလှုပ်ဆောင်သားပြီဆိုတော့လူသိထင်ရှားလုံးလိုက်တာဖြစ်တဲ့အတွက်ဘာလို့တော့ဖြစ်လွန်ကျူးတယ်လို့သူပြောတာပေါ့နော်။ဘာကြောင့်လွန်ကျူးတယ်ပြောတာလို့ဆိုတော့သူစီကံတိုင်းလုံးလိုက်တာမဟုတ်တဲ့သူစီကံမဟုတ်တဲ့ဟာကြီးကိုလှုပ်တာဖြစ်တဲ့အတွက်သူစီကံလွန်သွားတာဖြစ်တဲ့အတွက်အဲ့ဒါကိုလှုပ်တာဖြစ်တဲ့အတွက်လွန်ကျူးတယ်လို့သူပြောတာပေါ့နော်။ဟုတ်ပြီ။အော်လူကျူးပြီဆိုတော့လူတိုင်းသိတယ်။အပြောပြောပြီးအပြုပြုပြီးအနေနေပြီးဆိုရင်လူတိုင်းသိတာပေါ့နော်။ဒီပြောတော့မကြားနိုင်ဘူးလေမရှိဘူး။ဒီပြုမှုလည်းပဲမသိနိုင်ဘူးလေမရှိဘူး။ဒီနေထိုင်လည်းမသိနိုင်ဘူးလေမရှိဘူးလို့သူပြောကြတယ်နော်။အဲ့ဒါကိုတော့အဲ့လိုမျိုးလိုလူတိုင်းသိနိုင်တဲ့ဟာသူသိနိုင်တဲ့ဟာကိုဟောဖြစ်သွားပြီဆိုရင်လူကျူးပြီလို့ပြောတာ။လူကျူးတာလည်းသိနေတာပဲ။မဟုတ်တဲ့ဟာကြီးကိုလူကျူးတာဖြစ်တဲ့အတွက်ဒါပြောလို့ဆိုရင်တော့လောကအတွက်မသိမြတ်တဲ့ဟာကြီးကိုလုံးဆောင်တာဖြစ်တဲ့အတွက်လူကျူးတယ်လို့ပြောတာ။အဲအဲ့ဒါကြီးကိုလွန်ကျူးအောင်ပဲထတာလဲကိလေသာပဲတဏှာဖြစ်တယ်ဥပါဒါဖြစ်တယ်ဟောအဲ့ဒါကြီးလဲကိလေသာပဲကိ
ီတရားတွေဥပါဒဏ်တွေကသူ့ဘာသာသူတွေဖြစ်တယ်လားဘယ်ကနေပေါက်လာတော့လဲလူတရားတွေပေါက်လာတယ်ဘုရားလူတရားဆိုတာဝိညာဉ်နဲ့ဥဒ္ဒလာရတာဖတ်တာဝိထနာလို့ဆိုတယ်ဆက်သားချက်ကပေါက်လာတာဘုရားအော်အဲ့ဒီဝိညာဉ်နဲ့ဥဒ္ဒလာရတာဖတ်တာဝေနာလည်းပဲကိလေသာပဲဟုတ်တယ်သူကတော့အိတ်နေတယ်ကိလေသာအိတ်နေတဲ့ကိလေသာဖြစ်တဲ့အတွက်ဒီလူတွေကဒီကိလေသာချိမမပြအောင်ဟုတ်တော့အဲ့ဒီဟာကဘာလို့ဝိဘက်ပဲဒီဝိညာဉ်နဲ့ဥဒ္ဒလာရတာဖတ်တာဝေနာဘယ်ကနေဖြစ်တာပြုလို့ရတယ်ဆိုဖြစ်တာတော့ကိုလွန်ကျူးထားရကနေအပြောလွန်ကျူးရလားအပြုလွန်ကျူးရလားအပြုလွန်ကျူးရလားအဲ့ဒါကနေပြီးတော့ဖြစ်နေတာเนาะအော်အဲ့ဒါကနေဖြစ်နေတာဖြစ်တဲ့အတွက်ဒီဝိညာဉ်ရောသားလာရတာဖတ်တာဝိရဏဆိုရဲဖြစ်နေပြီလို့ဆိုတဲ့အခါကျတော့အဲ့ဒီဖြစ်နေရကနေအဲ့ဖြစ်နေတာဟာလူပြားပဲသူ့ဘာပါဖြစ်နေမှန်းကိုမသိဘူးသူကဘာလို့ဖြစ်တာလို့လွန်ကျူးပဲလို့ဖြစ်တာအဲ့လွန်ကျူးတာကလွန်ကျူးတာကြောင့်ဖြစ်တဲ့အဖြစ်ကကြည့်လိုက်တာပဲဗျာတော့အဲ့ဒီဖြစ်ကိုလူတွေမတိကြဆုံးပဲဗျာတော့မတိကြဆုံးဖြစ်တဲ့အတွက်လည်းပဲဘာသာတရားဆိုတာလည်းမသိတော့ဘူးမြတ်စွာဘုရားကတော့အဲ့ဒါကိုထပ်ထပ်လေ့လာခိုင်းတဲ့အတွက်အဲ့ဒါကိုသိသွားပြီလို့ဆိုရင်အာဘယ်လိုဆိုရင်ဒီလိုကျူးချက်ကြီးကြောင့်ဖြစ်တဲ့ဖြစ်ရကအာအိတ်နေတဲ့လူကျူးချက်တွေဖြစ်တာကိုအိတ်နေတဲ့လူကျူးချက်တွေကနေပြီးတော့ပြီးတဲ့အခါကျတော့လည်းထတဲ့လူကျူးချက်ပြန်ဖြစ်တာကိုအဲအာယုံကနေနိုးလိုက်လို့ရှိရင်လို့ပြထလာတာပြန်တော့အဲထားတဲ့ကိလေသာကနေဆက်ထပ်ပြီးလုံကျူးတဲ့ကိလေသာကိုဖြစ်ချင်အောင်လုံကျူးတဲ့ကိလေသာကနေပြီးတော့အိတ်တဲ့ကိလေသာဖြစ်အိတ်တဲ့ကိလေသာကနေဘေးကအာယုံကနိုးတဲ့အခါကျတော့နိုးလာပြီးတဲ့ထားတဲ့ကိလေသာဖြစ်ထားတဲ့ကိလေသာကနေတခါထပ်ပြီးတော့လုံကျူးတဲ့ကိလေသာလို့ဆိုဒီမှာတဲ့ချာချာလဲပြီးတော့ပြန်သွားပြလဲနေတယ်လို့ပြောတာပေါ့ဗျာအဲ့ဒီလဲနေခါတဲ့အဲ့ပါလုတ်ဒီလဲပါတယ်ဝေနာတွေလဲပါတယ်ဒီဘက်ခန္ဓာတွေလဲပါတယ်ဝေနေခန္ဓာတွေလဲပါတယ်ပြင်းနေခန္ဓာတွေထားတဲ့ခန္ဓာတွေအကုအစုံပါတယ်ဝိညာဉ်နဲ့ခန္ဓာကြီးလည်းပါတယ်ဆိုအဲ့ဒီခန္ဓာတွေကဥပါဒဏ်နဲ့ခန္ဓာတွေဟုတ်ကဲ့နော်ဥပါဒဏ်နဲ့ခန္ဓာဆိုတာအဲ့ဒီထဲမှာဖြစ်တဲ့ရုပ်ဝေဒနာပညာတဲ့ခန္ဓာဝိညာဉ်တွေကိုဥပါဒဏ်နဲ့ခန္ဓာပြောတာပါရာဝေပိသက်ခန္ဓာလို့များပြောတယ်ဒီသက်ခန္ဓာဆိုတာခန္ဓာ၅ခုလို့ဆိုဘယ်ခန္ဓာတော့ဆိုအဲ့ဒီခုနလူကျူတာကြောင့်ဖြစ်တဲ့ခန္ဓာ၅ခုပြောတာနော်လူကျူတာကြောင့်ဖြစ်တဲ့အိတ်တဲ့ခန္ဓာဖြစ်အိတ်တဲ့ခန္ဓာကြောင့်ဘို့လို့အဲတော့ထတဲ့ဟုတ်လို့နော်အဲ့ထားတဲ့ခန္ဓာကြောင့်လို့ထားထားပြီးတော့လူကြီးရဲ့ခန္ဓာဖြစ်။ဒါကြီးကတော့ဝန်ထုပ်ကြီးဖြစ်တာပေါ့နော်။အဲဒါကြီးကနေပြီးတော့ကောင်းလည်းမကောင်းဘဲနဲ့လူကြီးလည်းလက်မခံဘဲနဲ့သူကနေဖြစ်နေတာဆိုတော့လဲပြီးသူ့ကိုယ်ရဲ့နေမဆော်ဘဲနဲ့ဖြစ်နေတာဆိုတော့ဒါကတော့တော့တော့ကိုဒါဒုက္ခပဲလို့ပြောကြပါဘူးနော်။အဲဘာရာဝေပိသက်ခန္ဓာဘာရာရောသာပုဂ္ဂိုလ်တော့ဒီဝန်ထုပ်ကြီးဖြစ်တဲ့ဒီခန္ဓာငါးကိုသူ့ထောင်ထားတယ်။သူ့ထောင်ထားတယ်ပုဂ္ဂလပဲနော်။အဲဘာရာရောသာဘာရာဒါနံဒုက္ခံလောကေဟောဒီဘာရာတွေကိုထောက်ထားတယ်ဆိုချင်တော့အဲဒုက္ခပဲဗျာလောကမှာဒုက္ခပဲသူပြောတာပေါ့ဗျာနော်ကဲတဲ့ဘာရာဒါနံဒုက္ခံလောကေဘာရာနိခေပတာဒုက္ခဒီဝန်တို့ကိုချပစ်လိုက်တယ်ဒီကနေကိုဖြတ်ပြစ်ဟုတ်တော့ဖြတ်ပလိုက်ဒီကနေမှမလုတော့လူကျူလာတွေကမလုတော့ဘူးလို့ရှိရဲ့အိတ်တဲ့ဒီကိလေသာဖြစ်ပါတော့ဖြစ်တယ်အိတ်တဲ့ကိလေသာမဖြစ်ဘယ်အာယုံနဲ့တွေ့တွေ့လို့ရတဲ့ဘူရကိလေသာမဖြစ်မထတော့ဘူးဆိုချင်သူထပ်ပြီးတော့လွန်ကျူးနေတာဆိုတာဖြစ်ပါအောင်လားဗျာမဖြစ်တော့ဘူးဆိုလို့ရှိရင်ဟောဒီလေပတ်မှုကြီးကပြတ်မသွားဘူးလားဗျာဟောဒါဆိုရင်တော့တကယ်ကိုကြီးချက်နဲ့လောကကိုရောက်သွားတာလားဆိုလူပြောရမှာပေါ့နော်အဲ့တော့ပြောမစင်တော့မြတ်စွာဘုရားရဲ့ပြောချက်ကိုတကယ်နားမလည်နိုင်ကြဘူးလို့လူပြောရမှာပေါ့ဗျာဒါလေးတော့ဖြင့်ယုဒ္ဓကတော့အဲဒီလေးလေးကနေစပြီးပွားရာနေပြီးတော့နားလေတော့နားလေတော့လေနားလုံးဖြစ်နေသူများတွေနားလေတော့ပြောတော့မှာပြောတော့ဖြစ်သိမ့်တယ်ကြာတော့ဂျာလီနည်းနည်းပြောတတ်လေဂျာလီနည်းနည်းပြောတတ်လေတိုးတူပြီးတော့ပြောတတ်လာပါတော့เนาะဒီပြောတတ်တာတော့မှလည်းတကယ်ပြီးပြီမဟုတ်သေးတာဖြစ်တဲ့အတွက်ဘုရားတို့လည်းပဲနားလေလွယ်နေတော့ပို့လာဘူးလို့ပြောကြတယ်ပေါ့နော်အဲ့တော့ဘာလို့ရောပါတော့ဆိုတော့ချက်ချက်ပြောလို့ပွားနေတယ်သူပြောပါတော့เนาะအဲတို့ပြောတာပြတာနေတာတည်းကတို့တိလေလောကအတိနဲ့ပြောတာပြတာနေတာဟုတ်ရဲ့လားဟုတ်တော့ယုတ်တိနဲ့ဗျာပြလို့လေရှိတာဆိုယုတ်တိနဲ့ဗျာတို့ပြောတာပြတာနေတာလောက်တာလားတော့မဟုတ်လည်းပဲလူကျင်နာအတိနဲ့ကာမအတိနဲ့ဗျာတို့ကပြောတာပြတာနေတာလောက်နေလားတော့မဟုတ်လည်းအပခံခြင်းနဲ့စိတ်ဓာတ်နဲ့ပြောတာပြတာလောက်တာလောက်နေတာလားအာကုတ္တုတိကာမကုတ္တုတိဟုတ်တော့အဲယူပါကုတ္တုတိအာဖြစ်ပြအတိနဲ့ဗျာတို့ကပြောတာပြတာနေတာလုံနေတာလား
ဒါဆိုရင်တော့အယူပါကံတိပေါ့နော်အယူပါကံတိယူပါကံတိအဲကာမတံတိအဲအကုသုကံတိဟုတ်လားအဲ့ဒီအတိနဲ့ပြောတာပြတာနေရာတွေလုပ်ပြီးလို့ဆိုရင်တော့ဒါတွေကတော့ကံမြောက်နေတာဒါကြီးလို့ပြောရမှာပေါ့နော်အဲ့ကံမြောက်နေတာတွေလုပ်ပြီးလို့ဆိုရင်တော့အဲ့လုတ်တဲ့လုတ်ရဲ့ကြည်ဟာအဲ့ဒုတိယကိလေသာဖြစ်တာပေါ့နော်ကံမြောက်တော့ထတဲ့အတိုင်းကံမြောက်တော့လွန်ထားတဲ့အတိုင်းအော်အေးရနေပြီးတော့တခါအာယုတစ်ခုကလာပြီးရိုက်ထပ်ပြီးသူ့နှိုးလိုက်တယ်ဆိုတော့သူကပြန်ပြီးတော့ကိလေသာထလာပြန်တော့နော်အဲထတဲ့ကိလေသာကြီးညာလဲဩငါအဲ့တဲ့ကိလေသာကြောင့်ထလာအဲ့တဲ့ကိလေသာမရှိဘူးငါမထဘူးပေါ့ဩထတဲ့ကိလေသာရှိလို့ဘယ်နေနိုင်လို့မလို့အော်ထလုံးမှာမဟုတ်လားဒါဆိုတော့လူကြီးရဲ့ကိလေသာပြန်ဖြစ်တာပေါ့နော်လူကြီးတာလဲကိလေသာပဲအိတ်တာလဲကိလေသာပဲဟုတ်တယ်မထတာလဲကိလေသာဘာလို့ကိလေသာလို့ပြောရမလဲအညစ်အကြေးမှိုက်တယ်အဲဘာလို့သူအညစ်အကြေးမှိုက်တယ်လို့ဆိုသူလောက်တာနဲ့အဲလျောတဲ့ဟာမဟုတ်လို့သူကအညစ်အကြေးတွေပြောတာနော်ကိုကလူ့အဖွဲ့စည်းတဲ့နေနေမှာတော့လူ့အဖွဲ့စည်းနဲ့ညီတာဖြစ်ရမှာပေါ့လားလူ့အဖွဲ့စည်းနဲ့ကပ်ပဲဖြစ်နေတဲ့ဟာမျိုးတွေတော့အညစ်အကြေးဟောပြောရတော့ပါလားမှိုက်တယ်လို့ပြောရတော့ပါပေါ့နော်အဲအဲ့ဒါလေးကိုပေါ့ရုပ်ပြီးတကလားနားလည်ပြီးတာလို့ပြောပါတော့နားလည်အောင်လည်းထက်ထက်လေးပဲပြောလို့စားပေးကြပါပေါ့ဟုတ်လားကဲလို့နားရဲကိုတို့တို့ဘယ်လိုမှဖဲလို့မရအောင်ဒီလိုလည်းပဲပြောတတ်တဲ့အနေထားရှိတယ်လို့ပြောလို့လည်းဖြစ်ပါဦးရနော်အဲကျိုးလည်းပြောတတ်တဲ့လောက်ကတော့ပြောလိုက်တာဟုတ်နော်အဲပြောလိုက်တာတည်းကလည်းပဲတကယ်အရေးကြတဲ့ဒီကံ၃ဒီရာ၃မျိုးပေါ့နော်ဒီညစ်ကြေး၃မျိုးပေါ့ဗျာကိလေသာ၃မျိုးပေါ့အဲတန်ကြတော့ထားကြတဲ့ကိလေသာတော့တန်ကြတော့လူကျူးတဲ့ကိလေသာလို့ပြောရတာနော်အဲအသွဲလမ်းနေကြတော့ဒါထားတဲ့ကိလေသာလို့ပြောရပါတော့အသွဲလမ်းတွေကိုဖြစ်နေတဲ့အသွဲလမ်းတွေကတော့အာယုံကနှိုးလိုက်လို့ထားတာဟုတ်ပြန်တော့အဲ့ဒီအသွဲလမ်းတွေကတော့ထားတဲ့ကိလေသာအာယုံနဲ့မနှိုးကြရတဲ့ချိန်မှတောင်းသိရအောင်ဩအဲ့ဒါတော့အိတ်တဲ့ကိလေသာလို့ပြောကြပါတော့အိတ်တဲ့ကိလေသာကြောင့်အိတ်တဲ့ကိလေသာရှိလို့ထားတဲ့ကိလေသာဖြစ်တာထားတဲ့ကိလေသာရှိလို့လွန်ကျူးတဲ့ကိလေသာဖြစ်တယ်အဲ့ဒီလိုမျိုးလေးကိုထပ်ထပ်သင်ကျင်ပြီးတော့ကိုယ်လုပ်ရတဲ့နေရာနေပြီးတော့ပြင်ပြီးတော့ကြည့်ကြပါလို့ပြောပြရမယ်ဒါဆိုရင်ငါတို့လည်းပဲပေါက်ရောက်သွားကြတော့ဘောလို့ပြောပြရမှာဟုတ်ပါဘူးခဲအဲ့လောက်ကလေးပဲကျုပ်ပြောတဲ့ဟာနဲ့ဒီလိုထုတ်ကြအောင်နော်ဟုတ်ပါဘူးအဲ့တော့ဩသူတွေဒီရောက်တတ်ပြီမလို့လေအဲဒီရောက်တတ်သူဒီရောက်တာကိုတတ်တဲ့သူဖြစ်ပြီမဲ့အဲ့တတ်တာကြီးကိုဘူးပတ်ချလို့မရအောင်သူကတတ်တယ်လို့မပြောမချင်ရတော့လုံးမပြမချင်ရတော့တတ်တာလေဒီခုဒီမှာချိန်မှမပြရပါဘူးဗျာနော်သွားဤကိစ္စတတ်တယ်လို့ပြောအောင်အင်္ဂလိပ်လိုသူကနေပြောမှပြလို့ရတော့သူအင်္ဂလိပ်စာတတ်သူလို့ပြောအောင်ငယ်ချက်လက်နဲ့မှထုတ်ပြီးပြောလို့မရဘူးပေါ့နော်။ဘာတတ်သူဖြစ်နေနေအဲ့ဒီတတ်သူဆိုတဲ့အရာဟာကိုတတ်သူ၊လေတတ်သူဟုတ်တော့ပါတတ်သူအမျိုးမျိုးပေါ့နော်။မြောက်ကိုအဲ့ရိုက်ပုံသတ်ဖြတ်တတ်သူအဲ့ဒါတွေကပြီးသွားပြီဆိုလို့ရှိရင်အိတ်သွားပြီဆိုတဲ့နော်။အဲ့အိတ်သွားပြီလို့ဆိုတဲ့ခါကျတော့ရိုက်ပုံသတ်ဖြတ်တယ်လို့လည်းမသိရတော့ဘူး။ကိုတတ်တယ်လို့လည်းမသိရတော့ဘူး။လေတတ်တယ်လို့လည်းမသိရတော့ဘူး။တခုလည်းမဟုတ်ဘူးလူလည်းမဟုတ်သူများကနေတတ်တယ်လို့ပြော။အဲ့လိုပဲထင်ရတယ်ပေါ့နော်။သူများတဲ့အတူတူပဲဖြစ်တာ။အိတ်သွားတဲ့အခါကျတော့မသိတာတော့ဘူး။အဲအဲ့ဒါကိုပဲဒါဒုတိယကိလေသာလို့ပြောတယ်လို့ဒါပြောပါပါဗျာနော်။ကဲဒီလောက်နေပဲကြုံပြောဆိုစကားကိုဒီလိုဆိုပါဗျာ။ဒါလေးဝတ်တာနဲ့ထိမှန်တယ်။ဒါသုံးကြိမ်လောက်ပေါ့ပြီးဒီလိုထုတ်ကြအောင်ဗျာ။